ဒီနေ့သာသနာ့ဘုရားသက်တဲ့2549ခုနှစ်ဘောဆောင်သက်တဲ့1365ခုနှစ်သေသာမောင်လာတန်း6ရက်နေ့ညဒီနေ့နိုင်တိုင်းကိုတောင်းမြင်နေအင်းညာကမ္မရုပ်ွယ်မိသားစုများ၏ဒုတိယအချိန်ရောက်ဓမ္မပူဇာသခင်တတိယညနှုတ်ဆက်ပေါ်ညနဲ့ဟောကြားတော်သောနိုင်ငံဘုံဉာဏ်ကိုလွယ်ကူသောအကျင့်၊လင်းဉာဏ်သောအတိဉာဏ်နှင့်မြမောက်ပြုပြီးတော့ဘုရားဘာသာဝင်တို့ရဲ့ဗန္တနိဗ္ဗာန်သံဃာကိုလမ်းတိုင်ပြန်တော်ပုဂ္ဂိုလ်တန်အကြီးတကြီးနာကြားမိတရားတော်ဖြစ်သည်ယုံကြည်မဲ့သည်အမိကြီးတော်တရားတော်ဒီနေ့တရားဟာဝိပဿနာအလုပ်ပေးတရားဖြစ်သည့်အတွက်ကြောင့်စလုံးမှလွတ်မသွားအောင်အာယုံဆက်ပြီးတော့နာစီခြင်းပါလေအရေးကြီးတဲ့တရားဆိုတာအရေးကြီးတယ်လို့နားကြားရတယ်။မြတ်စွာဘုရားပွင့်ထွန်းပေါ်ပေါက်တော်မူလာတာဟာယခုညာဟောကြားတဲ့တရားတွေကိုဝေနေရသရဝါဒီသိစေခြင်းလို့မြတ်စွာဘုရားဟာဘုရားစုပန်းပြီးတော့ပါရမီတွေဖြည့်ပြီးတော့မူခဲ့တာဖြစ်ပါတယ်။ဒါကြောင့်မြတ်စွာဘုရားကိုဒီလိုကြည်စုတင်ရင်မြတ်စွာဘုရားကိုဒီလိုလေးစားရင်ဒီဝိပဿနာတရားများကိုလည်းပဲသိသိသာသာနာကြံဖြူပွားတဲ့ပါလေ။နာကြံဖြူပွားဖို့ ਨੇ ပတ်သက်ပြီးတော့အတွေ့အကြုံလေးတစ်ခုကနေစံပြောရင်လောကမှာဘုရဝါသံကတရားမနာပဲနဲ့ကိုယ်တိုင်သိကိုယ်တိုင်ကျင့်ပြီးတော့မဲ့ဉာဏ်ပုံဉာဏ်ရပြီးတော့နိဗ္ဗာန်တန်တဲ့ပုဂ္ဂိုလ်ဆိုတာဟာနှစ်ယောက်ပဲရှိတယ်အဲ့ဒီနှစ်ယောက်ကဘယ်သူလဲဆိုရင်သံဃာတန်ဘုဒ္ဓဘုရားရှင်နဲ့ပိစေကဘုဒ္ဓလို့ခေါ်တဲ့ဘုရားငယ်ပဲဖြစ်ပါလေဒီနှစ်ပါးဒီနှစ်သူဒီသာလင်သူတို့ဘာထံကတရားမနာရပဲနဲ့ကိုယ်တိုင်ထိုးထွင်းပြီးတော့ကိုယ်တိုင်မှမဉဏ်ပူဇော်ရတော်မူကြတယ်ဒီနှစ်ပါးမှာတော့ဗျံတော်အကသာဝကမဟာသာဝကဗတ္တိသာဝကအားလုံးတို့ဟာသူတို့ဘာသာကတရားနာကြပြီးမှမဉ္ဇဉ်ပုံဉ္ဇဉ်ရကြတာဖြစ်ပါတယ်။ဒါကြောင့်ငါတို့မျက်စိမြင်ပြီးတော့သက်လေဝင်လေးကြည့်ပြီးရောဘောင်းနာဘိနာကြည့်ပြီးရောတရားနာကြရမလိုပါဘူးဆိုတဲ့အယူအဆကြီးကိုဖျက်လိုက်ကြပါ။တရားမနာဘဲနဲ့သိတဲ့တရားမလိုမှမသိနိုင်ပါဘူး။အဲ့လိုတရားနာကြရမလိုဘဲနဲ့ကိုယ်ဘာသာကျင့်ကိုယ်ဘာသာမဲ့ဖို့ရမယ်ဆိုရင်မြတ်စွာဘုရားဖွင့်တော်မူကြမလို့ဓမ္မသန္တာပေါင်း74000ကြီးတဲ့ပိဋကတ်သုံးပုံတရားတွေဟောကြားကြမလို့ပါဘူး။နာကြားဖို့လိုသည့်အတွက်ပိဋကတ်သုံးပုံဤကဲ၅ရက်တရားတော်များကိုဟောကြားတော်မူခဲ့တာဖြစ်ပါလေ။ဒါတော့တရားနာမှုကဘလောက်ကြီးရေးပါမလဲဆိုရင်တရားမနာတဲ့အတွက်ကြောင့်မဲ့ဖို့မရတဲ့ဘုံတစ်ပုံရှိပါတယ်။32ဘုံနဲ့ကအရူပလေးဘုံအရူပပြမာတွေသူတို့ဘုံကသောတာကမတည်ဘူး။ဘာဖြစ်လို့သောတာကမတည်ကြလဲဆိုရင်အရူပပြမာတွေဟာနံတရားပဲရှိတယ်၊ပြုတ်တရားမရှိဘူး။ဒီတော့တရားနာကြရနားမပါ။နားပါပြီတည်းသူတို့ဘာကံကတရားမနာရဘူး။သူတို့ဘာကံကတရားမနာပြီအတွက်ကြောင့်အဲ့ဒီအရူပပြမာကလုံးဝသောတာကမတည်ပါဘူး။ဒီကံသောထောက်ကြည့်တရားနာမှုကဘလောက်ကြီးအရေးကြီးတယ်လဲဆိုတာပေါ်လွင်လာတယ်။ဒီတော့ယောဂီတို့ယဉ်တော်မှာပြီးခဲ့တယ်လို့ဟုတ်ကိုပါသူချင်းကိုပါဟုတရားရမှာပဲဆိုလို့ချင်းအဲ့ဒီအရိဝဗျမာတွေဒီလိုလဲနန်တရားရှိတာပဲကိုပါဟုရှိကိုပါဟုရကြပါလားမရပါဘူးတရားမနာရလို့ဒီတော့တရားတော်မှာတို့တကယ်တိတကယ်တတ်တဲ့ပုဂ္ဂိုလ်ထံကနေပြီးတော့တရားနာဖို့ဟာအရေးမကြီးဘူးလားကြည့်ပါတယ်ဗျာကြည့်တယ်နော်နာကြဦးဇနုဆိုကုရိတရားနာတော့ဦးဇနုရဲ့တရားဝမရှိတဲ့ရဲ့သူတို့ဘာတရားဝရှင်သွားနာတာပုဂ္ဂိုလ်လည်းဦးဇနုမခွဲကြဘူးမြတ်စွာဘုရားတရားကိုနာတာပုဂ္ဂိုလ်နာတာမဟုတ်ဘူးနာတာပဲနာတော့ကိုရတာပေါ့အဋ္ဌညာဘုဒ္ဓတွေလည်းရတယ်တရားလည်းရတယ်အကုန်ရတယ်ဒါဆိုရင်တရားနာတာဘလောက်ကြီးအကျိုးကြီးတယ်လေပါရမီရှိရင်လည်းပြည့်တတ်တယ်ဒီတရားဝေါ်တဲ့မှာတင်မယ်မယ်ဘုရားလည်းရသွားနိုင်တာပဲဤသက်တို့ရဲ့ပါရမီဆိုတာဘယ်သူမှမသိနိုင်ဘူးဤကံများကိုယ်တိုင်မသိနိုင်ဘူးဘုရားရှင်တူပဲ
ပါရင်ဘယ်လောက်ကြည့်တယ်ဘယ်ချိန်တရားရမလဲဆိုတာဘုရားရှင်မသိတယ်ဉာဏ်ပုဂ္ဂိုလ်မသိပါဘူးဒီတော့တာမာပုဂ္ဂိုလ်အသာခားလိုက်ပါသိဝင်လားဆိုတာတခုပြောရတယ်တရားတပုဂ္ဂိုလ်နှစ်ဘဝနာတဲ့ပုဂ္ဂိုလ်ဟောတရားတပုဂ္ဂိုလ်ဘယ်နှဘဝနာနှစ်ဘဝခွဲနာလိုက်တယ်ဒီစံဘယ်လောက်အောင်ဖို့ကောင်းလဲဘုရားလက်ထက်ကနားခံကြည့်ဖားလေးတောင်ဒိဋ္ဌိစံအခုလိုပဲပေါ့တရားဝေးပြင်ပါလို့ဒီလိုပဲရေကန်ကြီးပြေးမှာလူတွေလည်းအများကြီးနာကြမြတ်စွာဘုရားရဲ့အတန်ဟာအင်မတန်မှအင်္ဂါ7ပါးနဲ့ပြည့်စုံပြီးတော့တာယာနာပြုတ်ဖို့ရှိတယ်အဋ္ဌပံမတိဥထားပေါ့လေအဲ့တရားအံလေးကြားလိုက်ရရင်ကိုပဲကြည်ညိုတဲ့သရာတွေဟာပေါ်ပေါက်လာရတယ်ဆိုပြီးတော့ဖားလေးဟာကံနဲ့ကနေပြက်လာတယ်အင်မတန်တာယာတဲ့အတန်လေးအင်မတန်တာယာတဲ့အတန်လေးတခါတည်းဒီဘောကနေတက်ပြီးတော့ကံမောတက်ပြီးတော့သိတဲ့နောက်ဆုံးအစွန်နာကနေဟောဖားလေးကတရားနာတယ်ခြေစက်တကားတော့မှတော့ဖားလေးပါလို့တော့တရားနာပါတယ်တရားနာတာမတိရစ္ဆာန်ဒါဆိုရင်လူသားများကဲ့သို့ဟောဒါကတော့ကုသိုလ်ဒါကအကုသိုလ်ဒါကခန္ဓာဒါကအာရဏဒါကဓာတ်ကဲဒီလိုတော့ကွဲခြားပြီးတော့သိပါမလားမသိပါဘူးမသိပါဘူးနော်ဘာမှမသိပါဘူးသာသူသူပါသိတယ်လေဒါဟာသူတော်ကောင်းရဲ့အတန်းဘယ်လောက်ဆိုသိနားလေတရားတဝက်လောက်လည်းရောက်ရောငွားကြောင်းသားတယောက်ကဒုတ်ကလေးကိုမြေကြီးထောင်ရင်းထောင်ရင်းနဲ့လမ်းလျှောက်လာတော့ဟောဟားလေးကျော်ပေါ်သွားထောင်မိတာပိုက်ကွဲပြီးတော့သေဝဲဝင်ခဲ့ရတယ်အဲ့လိုတရားနာရင်းနဲ့သေးသွားတော့တရားနာတဲ့ဓမ္မဘဝနာကုသိုလ်လို့ခေါ်ပါတယ်တခြားဘာကုသိုလ်မှမဟုတ်ပါဘူးပါတတိပါယုတ်တိပါဏန်လေးမှသိမသွားပါဘူးဓမ္မတဝနာကုသိုလ်ပါကုသိုလ်တဲ့ဓမ္မတဝကကုသိုလ်မြင်မှလို့ဆိုရင်တရားနာတဲ့ကုသိုလ်သိကြည့်ရပြည့်တယ်လို့အရှင်မသိနဲ့ကုတလိဆန်တော်အသေးတတော်ဟာအဲ့ဒီဟာလေးတဲ့အများကြီးကုသိုလ်တွေတို့မှလူသားတွေကိုအသိဉာဏ်ကြီးတယ်ဟိုမှာဘာမှမသိဘဲနဲ့နားတယ်နားတဲ့ကုသိုလ်တော့ရတယ်သိသွားတယ်ဟောလူသားနဲ့ဆိုရင်နှစ်ပေါင်း၃ပြည်နဲ့နှစ်၆တန်းတက်ကြည့်တဲ့ကာဝရိတနတ်ဘုရားနတ်သားဘုရားပြုသူ့ဘိမှန်မယ်မန္တုဂတိကဖာနတာလို့ခေါ်ကြပါတယ်ဖာဘဝကတရားနာသိပြီးတော့နတ်သားဖြစ်ခဲ့လို့လူဘဝတုန်းကဖာဖြစ်ခဲ့တဲ့နာမည်ယူပြီးတော့မန္တုဂတိကဖာနတာဆိုစေတနုခေါ်ကြတယ်နတ်ကြီးလည်းရောက်ရောဖာလေးရနတ်သားဖြစ်တော်တော့ဉာဏ်တွေကကြီးမှတတိတွေကကြီးမှတော့တန်းပြီးတော့ဆင်းရင်းတယ်နာဘာကုသိုလ်ကြောင့်냇ကြီးရောက်တယ်လို့ကြည့်တော့ဩတရားနာတဲ့ကုသိုလ်ပါလားတရားဝဲမပြီးသေးဘူးနော်ဒီတရားကိုငါပြီးအောင်ဆက်နာမယ်လို့ချက်ချင်းမယ်냇ကြီးကဆင်းလာပြီးတော့သူ့ပိတ်မင်းနဲ့အတူတူကျန်တဲ့တရားတဝက်ကို냇ဘဝနဲ့ဆက်တယ်တရားလည်းဆုံးအဲ့ဒီ냇သာသောတာပန်ပြီးတယ်ကြည်စမ်းဘာဖြစ်သွားလဲသောတာပန်ပြီးပါတယ်ဗျာတန်တရာတစ်ချက်အပေတကံပိတ်သွားတယ်ယနေ့ညာအဲ့ဒီလိုတရားမျိုးကိုပေါ်မှာဒါကြောင့်ဒီသက်တို့ထိုက်သိမ်းသလားချမ်းသာတွေရကြပါလိမ့်မယ်ဒီကြောင့်အောင်ပြီပြီးတော့နာကြည့်ခြင်းနဲ့အကျဉ်းညာကလို့သဘောမထားနေတော့ဒါဆိုရင်တရားတော်မှများကြီးဒီလိုမဲ့ဖို့ရာကြောင့်ဝိပဿနာတရားတွေနာကြားကြတော့မယ်ဆိုရင်အဓိကအရေးကြီးဆုံးဘယ်နေရာကစနာရမလဲဆိုရင်ကုသနုယုံဉာဏ်နှစ်ပါးကစနာကြရလိမ့်မယ်။ဒါဒိဉ္ဟူရိတာမှာအလုဘိတရား73ညနာဘိသာပုဂ္ဂိုလ်များရည်ရွယ်ပြီးတော့ဟောခြင်းဖြစ်ပါတယ်။နာဘိသာပုဂ္ဂိုလ်လည်းများမယ်လို့ယူဆပါတယ်။ဘုရားလက်တွေ့ကြည့်ဘက်ကိုဟောမှဖြစ်ပါတယ်။အခြေခံတွေအများကြီးမပြောတော့ပါဘူး။ဒါတော့ယုတ်တရားဆိုတာဖောက်ပြန်တဲ့သဘောတရား။နံတရားဆိုတာအာယုံကိုသိတဲ့သဘောတရားလေးပဲ။အဲ့တော့ထိုကြသို့ဒီလိုယုံနဲ့နာမည်ရှိတယ်လို့ပပန်ချာချာသိတာကိုနာမရူပပရိစ္ဆေဒဏ်ဉာဏ်လို့ခေါ်တယ်။ဒီယုံနဲ့နာသည်လည်းပဲသို့မဟုတ်ခန္ဓာ၅ပါးဖွင့်ဒီခန္ဓာ၅ပါးသည်လည်းပဲအကြောင်းမဲ့ဖြစ်တာမဟုတ်ဘူး။အာယတုကဒိဋ္ဌိကိုပယ်လိုက်တယ်။တကုတ်ဉာဏ်ကဖန်ဆင်းတာမဟုတ်ဘူး။ဝိသမဟေတုဒိဋ္ဌိကိုပယ်လိုက်တယ်။အဝိဇ္ဇာတဏှာကံဆိုတဲ့အကြောင်းတုံးမှကြောင့်ဒီယုံဉာဏ်ဒီခန္ဓာဖြစ်လာတာအဝိဇ္ဇာဆိုတာကခန္ဓာဒုက္ခမသိတာတဏှာဆိုတာကအဲ့ဒီခန္ဓာကိုလိုချင်တာ
ကံဆိုတာကဒီလူ့ဘဝခန္ဓာဆိုရင်လူ့ဘဝကုသိုလ်လူ့ဘဝခန္ဓာရာကြောင့်ကုသိုလ်ကိုပြုတာဒီကြောင့်သုံးပါးကြောင့်ဒီယုံနာခန္ဓာကြီးလာဖြစ်တာလို့ပိုင်းခြားပြတာကိုသိစရာပရိက္ခဉာဏ်အဲဒီနာမရူပပရိက္ခဉာဏ်နဲ့ပရိစ္ဆေရဉာဏ်နဲ့သိစရာပရိက္ခဉာဏ်ကိုပမ္မနနံသိသွားတဲ့ယောဂီဟာဦးဇင်းတို့သင်ပေးခဲ့ပြီမြင်တဲ့အခါကြားတဲ့အခါနားတဲ့အခါစားတဲ့အခါကြည့်တဲ့အခါသိကြံတဲ့အခါမှာခန္ဓာ၅ပါးအနိစ္စလို့ယူဘယ်လိုယူခန္ဓာ၅ပါးအနိစ္စလို့ယူရပါတယ်ဗျာယူွက်တစ်ခုပြန်ပြောအခုဒီမိုက်မှာချိန်ထားတဲ့ဘယ်ဘန်းကုန်းလေးတန်းကြည်တဲ့ယောဂီတို့မမြင်ရဘူးလားမြင်ရပါတယ်ဗျာမြင်ရတယ်နော်ခန္ဓာလို့ခေါ်တဲ့ဓမ္မတိ ปรมัตမတိအကံပုဒ္ဓဇဉ်ကကြည့်ရင်ဒါသဘေပန်းလို့ပဲသိပါရဲ့အဲ့ဒါပြဉ္ဉာဏ်ပါတယ်လို့ပြဉ္ဉာဏ်ပါဗျာပြဉ္ဉာဏ်မရှိဘူးဒါဆိုရင်ဘာရှိတာလဲတဲ့အခင်းယုတ်ရှိတယ်ဟောဘာရှိလဲအခင်းယုတ်ရှိပါတယ်ဗျာအခင်းယုတ်ရှိလို့မြင်ရတာပြဉ္ဉာဏ်ဟုတ်ကဲ့လားဗျာတပည့်တို့ဘဝဆက်ဆက်ကသဘေပန်းမြင်တာသဘေပန်းမရှိလို့ဘယ်နဲ့အခင်းယုတ်ဘယ်လိုရှိတာတော့ဒီလိုတော့ဇဘေပန်းနဲ့ထင်ပါတယ်ဆိုရင်လက်တွေ့ပြမှာပေါ့ဇဘေပန်းကိုယ်တိုင်မြင်ရရုံမှန်ဇဘေပန်းပြောက်အမြင်တက်ပြောက်ပါပြီးတော့ဒီဇဘေပန်းကိုယ်နဲ့လက်နဲ့ယူပြီးတော့ခြေလိုက်မယ်ဗျာမွားသွားအောင်အဲ့တော့လက်ထဲမှာခြေလိုက်တော့မဲမဲညင်းညင်းဖြစ်သွားရောဇဘေပန်းအဆင်းနဲ့အကုန်ပြောက်သွားအဲ့ဒီမဲမဲညင်းရဲ့လုံးကြီးကိုဒီကနေဖောင်ပြယောဂီတို့လက်ကြည့်မမြင်ရဘူးလားမမြင်ရပါဘူးအေးအဲ့ဒါတော့သွားပြင်ဇဘေပန်းကိုယ်တာမြင်ရရုံနိုင်ရင်ဇဘေပန်းပြောက်ရင်မြင်ရတာပြောက်အောင်လေအခုဇဘေပန်းပြောက်သွားပြီမြင်ရတာပြောက်တယ်လားဒါတော့သွားပြင်ဇဘေပန်းဆိုတဲ့ပြည့်ညက်ကိုမြင်ခြင်းမဟုတ်အသင်းယုတ်ဆိုတဲ့ပရမတ်ကိုမြင်တာဟုတ်လားမှန်ပါဗျာအဲ့ဒါဝဏ္ဏတက်လဲခေါ်တယ်ရူပယုတ်လဲခေါ်တယ်အသင်းယုတ်လဲခေါ်တယ်အဲ့ဒီအသင်းယုတ်ကိုမြင်တာဘုရားသမားအဲ့ဒီတရားရောက်တော့အဲ့တော့အဲ့ဒီအသင်းယုတ်ကိုယောဂီတို့ရာဟုမျက်စိရဲ့အလယ်မှာမျက်နဲ့ဝင်လေရှိတယ်အဲ့ဒီနေရာမှာလေသက္ကုပတာရခေါ်တဲ့မျက်စိအကြည့်ယုတ်ကလေးဟာဒလဇတ်ဖြစ်ပြီးတော့ပြည့်နေပါတယ်အဲ့ဒီသက္ကုပတာရအကြည့်ယုတ်ကလေးကဟောဒီဇဘေပန်းဆိုတဲ့အသင်းယုတ်ကလာတိုက်တာအဲ့ဒီမှာဟာဒါဇဘေပန်းလေလို့သိစိတ်ကလေးပေါ်လာတယ်ဒါကိုမြင်သိစေပါစိတ်တယ်မြင်သိစေပါဗျာမြင်သိစေပြီးတော့အဲ့ဒီမှာခန္ဓာပွက်လိုက်လို့ရှင်ရင်အသင်းယုတ်ကလေးဒီသူလည်းပြတ်နေတာပဲနော်သဘောလေးပေါ့အဲ့ဒီအသင်းယုတ်လေးကလည်းယူဘက်ခန္ဓာပဲယုတ်တရားဖြစ်လို့သက္ကုပန္နာကအတိယုတ်ကလေးကလည်းပဲယုတ်တရားကြည့်လို့ယူဘက်ခန္ဓာဟောခန္ဓာတစ်ပါးရသွားပြီအဲ့ဒီယူဘက်ခန္ဓာဟာယောဂီတို့စက္ကန့်နဲ့အမျှပြက်နေပါတယ်ယောဂီတို့ရဲ့သက္ကုပ္ပတာရအကြည့်ကိုစပြောအောင်ဒီမှာမျက်စိကြည့်ရုပ်ပေါ့အဲ့တော့မျက်စိအလုံးကြီးတစ်ခုလုံးကပြဉ္ဉ်မျက်လုံးကြီးတစ်ခုလုံးကပါတယ်ပြဉ္ဉ်ပါဗျာပြဉ္ဉ်မရှိဘူးသူကပြက်လည်းမပြက်ဘူးထက်တဲ့လောက်ခံနေတယ်လူသေးသွားတယ်ဗျာမျက်လုံးကြီးမရှိဘူးလားရှိပါတယ်ရှိတယ်မပြည့်ဘူးသူကအဲ့ဒါကြီးကိုပြည့်တယ်သွားမတင်ရင်မပြည့်ဘူးညကြီးတဲ့မြို့လောက်အရက်အစိတ်လောက်တော့ဒီမျက်လုံးကြီးသေးတယ်ရက်အစိတ်30လောက်ရှိမှပုတ်ပြီးတော့ပြည့်သွားတယ်ဒီတော့ဘုရားပြောတဲ့ရုပ်ဟာအဲ့ဒီပြည့်ညတ်ရုပ်မဟုတ်ဘူးအမြဲတမ်းဒလဇက်ပြည့်တဲ့ပရမတ်ရုပ်သူကနားကိုမနာဘူးအဲ့တော့ဒီဇောဘန်းကိုလှန့်ကြည့်တဲ့အချိန်ချိန်လေးမှာအဲ့ဒီသက္ကုပ္ပန္နာရမျက်စိအတိယဘောဟာသဘောကဒိုင်းဒေါ်လာတရားတော်မှာပါသွားပြီအတိဘောဂရီ9000လို့ပြက်နေတယ်။အလောက်ကြီးပြက်နေတာကိုဒီလိုတော့ဘာလို့လို့အပိပိုင်သိမသွားတယ်လဲဘယ်သိမလဲယောဂီတို့နေတိုင်းခမင်းနေမသာဘူးလား။သာပါတယ်ဗျာ။အဲ့ဒါဩဇံတက်တဲ့ဖြစ်တယ်။အဲ့ဒီဩဇံတက်တွေကပြက်သွားတဲ့ဂရီ9000လို့ပြက်သွားတဲ့မျိုးလုံးအကြည့်ရုပ်နေရာမှာဟောင်းပေါ့ဟောင်းပြတ်သွားတဲ့နေရာမှာနောက်ကအတိရုပ်ထက်တဲ့တိုးပြီးဖြစ်ပြီဒီတော့အဟောင်းရုပ်မျက်စိကြည့်ရုပ်ဂရေ9000ကျော်ပြည့်တယ်နောက်ထပ်မျက်စိအကြည့်ရုပ်အတိရုပ်ဂရေ9000ကျော်ဆက်ဖြစ်နေတယ်ဒါကြောင့်သတိသက်သွားနေတယ်အဲ့ဒါကိုယောဂီတို့ကဉာဏ်နဲ့ပြီးပြီးတော့မှမျက်စိရုပ်ကလည်းပြည့်နေတယ်အသင်းရုပ်ကလည်းပြည့်နေတယ်ဒီတော့
တပည့်ပန်းကြီးကပညာအသင်းယုတ်ကပရမတပည့်ပန်းပါလေအသင်းယုတ်ကပရမပါအဲ့ဒီအသင်းယုတ်ပရမကိုယူပတ်ခံတာဖွဲ့တို့သိချမ်းနားထောင်တော့ဒီလိုအမျိုးတဏှာကြီးနိုင်လေနှစ်ပေါင်း40အာထုတ်တာနဲ့မြင်ရတဲ့အသိတွေရသွားလိမ့်မယ်နှစ်ပေါင်း40အထုတ်တာဒီလိုအသိကိုရကျင်လို့အထုတ်တာတချို့မရဘူးစိတ်တနာဖို့ကောင်းတယ်ဒါဆရာကောင်းသိရည်ကြည့်တယ်အဲ့တော့ပြက်တယ်ဆိုတာမှတ်တာပြင်းညက်ပြက်တာမဟုတ်ဘူးပရမတ်ပြက်တာကိုပြောတာပြင်းညက်ကသူ့တိုင်းတားရာခြေတယ်ဒီလိုပိုင်းခါလိုက်ပေါ့ရပေါင်းတက်လာခေါင်းဖြောက်သွားတာဒေသနာပြက်သွားရလားမပြက်ဘူးဖြောက်ပဲသွားတာမဲဆုံးသူလည်းပဲဒီမွပြက်တဲ့အထိဆိုလို့ရှိရင်တော့ဒီနေ့နဲ့နေရာဝမှာသူမပြက်ဘူးစပန်းမှာပြက်ဘူးပြက်တာကအသင်းယုတ်ပရမတ်ကပြက်တယ်ဒီတော့မျက်စိအကြည့်ယုတ်ဆိုတဲ့သဘောတရားလေးရဲ့အသင်းယုတ်ဆိုတဲ့သဘောတရားလေးရဲ့ဩဖယံဟောလိုက်ပြီတစ်ဆက်ကအတွင်းမြေတောင်တစ်ဆက်အတွင်းမှာအချိန်မောင်းဗရီ9000ကျော်ပြက်နေပါလားအဲ့ဒါကိုမြင်လေးနဲ့သိပြီးတော့ယူပတ်ခန္ဓာအနိစ္စဘယ်လိုသူတစ်ဆက်ခန္ဓာအနိစ္စပါဗျာအဲ့ဒါယုတ်တရားတွေသိသောမဟုတ်ယုတ်တရားအနိစ္စဒီလိုရှိလေရအာယရဏနဲ့ကျုပ်ကျင်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်မျက်စိအကြည့်ယုတ်အနိစ္စဒီလိုရှိလေမဟုတ်ရတာလေကြိုက်တာရှိသောမဟုတ်ဒီအစင်းယုတ်ကိုကျုပ်ကျင်လိုက်ပဲရူပါယရဏကောအစင်းယုတ်ဒီအနိစ္စဘာရှိရှိမဟုတ်ရလိမ့်မယ်ဒါကြောင့်ဆရာသောဂိတာဆိုမထားရဘူးဒါဘုရားတရားရှိတယ်ဘုရားရှိရှိမဟုတ်ရလိမ့်မယ်အော်လက်ဆံတတော်ငါတို့ယုတ်တရားယုတ်တရားနဲ့ငါတို့ကကြည်တမ်းဒီအကောင်နဲ့ဘယ်ဟုတ်လို့တော့သဘောတရားလေးပါလားဒီသဘောတရားယုတ်လေးတွေဟာဇလဇက်ဖြစ်ပြီးတော့ပြက်နေတယ်ဒါကိုဉာဏ်နဲ့သိပြီးတော့ယူဘက်ခန္ဓာအနိစ္စအခန္ဓာတစ်ပါးရပြန်ပြီဒီမြင်သီးစိတ်ကလေးပေါ်တယ်အဲ့ဒီမြင်သီးစိတ်ဒီစိတ်တရားဖြစ်လို့ဝိညာဉ်နဲ့ခန္ဓာစိတ်တရားဖြစ်လို့ပါခန္ဓာဝိညာဉ်နဲ့ခန္ဓာပါဗျာကြပေပန်းမယ်လို့သိတဲ့ဝိညာဉ်နဲ့ခန္ဓာသိစိတ်ပေါင်းဟာကြည်နေတဲ့မြေတောင်တစ်ခတ်တစ်ဆက်ကံအတွင်းမှာအချိန်ပေါင်းဗရေတသိန်းပြည့်ဤဟောမြေစိတ်ကဘယ်လောက်ပြည့်လဲဗရေတသိန်းပြည့်ပါတယ်ခင်ဗျာအဲ့ဒါကိုဉာဏ်နဲ့သိပြီးတော့ဝိညာဉ်နဲ့ခန္ဓာအနိစ္စသို့မဟုတ်မြင်သိစိတ်အနိစ္စရုပ်မြင်အဲ့ဒါလိုသူ့ရတယ်တို့တို့ဒါတစ်နှစ်ပတ်လုံးသူ့တယ်နီနော်ကတလုံးသူ့တယ်နီဒီမှာထိုင်တဲ့အချိန်နဲ့ကျွတာဟုတ်တက်တလုံးရှိတယ်မြည်အမြဲတမ်းရှိလို့ရတယ်မြည်ဩလက်ဆံတော်တကယ်ဖြည်ကြည့်ကမ်းမောင်ယုံညာအဲ့ဒီသိစိတ်ဆိုတဲ့မြင်သိစိတ်ဝဉဏ်နဲ့ခန္ဓာလေးဟာမြင်သိစိတ်ကလေးဟာယောဂီတို့ရဲ့ဟောဒီမျက်စိလို့ခေါ်တဲ့စက္ခုပတ္တရာအကြည့်ုပ်ထဲမှာရောကျိုတင်ပြီးတော့ရှိနေသလားဒီကြစဉ်းစားကြည့်နော်ကျိုတင်ရှိရဲ့လားမရှိဘူးနော်တော်မှရှိတယ်။ဒါပေမဲ့ဇဘဘတိဟူသောအသင်းယုတ်တဲမှာရင်မြင်သိစိတ်ကြိုပြီးတော့ရှိရတယ်။ရှိပါဗျာ။မရှိဘူးနော်။ဒါတော့မျက်စိအကြည့်ယုတ်ကလေးနဲ့ဟောဒီအသင်းယုတ်ကလေးတိုက်တဲ့အချိန်မှာခဏပေါ်လာတာမဟုတ်လား။မှန်ပါဗျာ။အဲ့တော့ဧသေးစိတ်ဖြစ်ပါစိတ်ဖြစ်။ဧသေးစိတ်ပါဗျာ။ခဏဖြစ်ခဏဖြစ်။ဒါတော့ယောဂီတို့ဒီလားဒီလိုတရားကိုမနာတဲ့တခြားလုံးမှာငါစိတ်မြင်တာငါမြင်သိစိတ်ဟာငါငါဟာမြင်သိစိတ်လို့အဲ့ဒီမြင်သိတဲ့ကြည့်ကိုငားမဆွဲဘူးလားဆွဲပါတယ်ဗျာမြဲတယ်လို့မထင်ဘူးလားထင်ပါတယ်ဗျာအဲ့ဒါမိစ္ဆာတတိပေါ့အကျူမားမှန်ပါဗျာအဲ့ဒီအကျူမားကိုပျောက်စေခြင်းလို့ဘုရားဖွင့်လာတာဗျာဒီတော့ဒီအကျူမားမပျောက်ရင်ဘုရားနဲ့တွေ့ရကြမနဲ့ဘူးအဲ့ဒါဥစဉ်ကရဏကုံမြို့ကြောင်ကိုမနဲ့ပြန်တေရနာတပတ်ခါသိရင်နာမဆက်ဟောပေးမယ်ဒီတော့ဒါဆိုရင်ဝိညာဉ်နဲ့ခန္ဓာတွေဩသက္ကုပတာရမျက်စိကြည့်ယုတ်ကလေးနဲ့အသိယုတ်တိုက်ဆိုင်တဲ့အချိန်မှာခဏပေါ်လာတဲ့မမြဲတဲ့အနိစ္စတရားပါလားအဲ့ဒါလို့ပြီးမှတစ်ပြည့်အပြည့်ကိုခေါ်တယ်ခန္ဓာပြီးခေါ်တယ်။နောက်ဘုဆိုရင်ပညာရဲ့အပြောပြီးမှလမ်းဆုံးပါလေ။ဒါဆိုရင်ခန္ဓာနှစ်ပါးပြီးသွားပြီ။အဲ့ဒီလိုသိစိတ်ခြေတန်းခြေတန်းပေါ်ပါစိတ်ဖြစ်ဖြစ်ခြေတွေခုနှစ်လုံးနောက်ကလိုက်ဖြစ်တယ်။ခြေတွေဘယ်နှလုံးလဲ။ခုနှစ်လုံးပါဗျာ။ခုနှစ်လုံးတော့ခြေတွေခုနှစ်လုံးလိုက်ဆိုကြည့်တယ်ဖတ်တာဝေဒနာသင်ညာစေရဏဧကကတာဇီဝိတေနရေမနတိသာရာအဲ့ဒီစေတသိက်ခုနှစ်လုံးကိုပါဠိလိုတပ္ပစိတ်တာသာဒါရဏစေတသိက်လို့ခေါ်တယ်
မြန်မာလိုဆိုရင်စိတ်ဖြစ်တိုင်းအမြဲတမ်းဖြစ်တဲ့စိတ်တွေခုနလုံးစိတ်ဖြစ်ရင်ဉာဏ်စိတ်ကြားစိတ်နာစိတ်စားစိတ်ဤစိတ်တွေးကြံစိတ်ဘာစိတ်ဖြစ်ပြီးဒီစိတ်တွေခုနလုံးနောက်ကလိုက်ဖြစ်တယ်လို့ပြလိုက်တာမှာအဲ့ဒီစိတ်တွေခုနလုံးအတိပ္ပယ်ကတော့ခန္ဓာဒီအာယုံကိုတွေးထခြင်းသဘောတရားဝေဒနာဒီအာယုံရဲ့အရာတာကိုခံစားခြင်းသဘောတရားသိညာဒီမြင်နေကြားတဲ့အာယုံကိုမှတ်စားခြင်းသဘောတရားသတ္တဝေနာပညာစေရနာတိအာယံကိုသိစောတတ်တဲ့သဘောတရားဧကကတာတိအဲ့ဒီဇဘပန်းကိုကြည့်ရင်ဇဘပန်းကိုကြည့်တဲ့အချိန်မှာအာယံစိုက်တဲ့တမာတိပေါ်ဗျာအာယံမှာကြည်ကြည့်တဲ့စိတ်ကလေးအာယံမှာသူ့စိုက်တဲ့သဘောတရားလေးပေါ်အဲ့ဒါကိုဧကကတာစေရတဲ့ဘာစေရတဲ့သူ့ကိုရောက်ပြီးတော့ခဏိကတမာတိလေးခေါ်ပါတယ်အဲ့ဒါတမာတိပဲပြီးတော့သောသောကလေကောအန္တရာယ်ပေါ်လို့မဆက်ရအောင်ဒီကက်ကတာပြီးတော့ဇီဝိကနေတည်တဲ့နန္တရားတွေကိုမပြည့်စုံအောင်စောင့်နေဖြစ်တဲ့မနတိကာရသည်ကြည့်မယ်နားထောင်မယ်နှလုံးသွင်းတဲ့စေတသိက်ပါလေဟာစေတသိက်ခုနှလုံးပေါ့အဲ့ဒီစေတသိက်ခုနှလုံးကသောသောကဧကက်ကတာစေတသိက်ကိုခဏိကသမာဓိလို့ခေါ်တယ်မြားသွားရင်ယောဂီတို့တွေဒီဟုတ်လားမျက်စိမိတ်ဆိုင်ပြီးမှသမထတွေရောက်ရတယ်ပေါ့ဒီတော့တမထလို့လို့နိုင်ဝတ်လို့ရှိတော့တမာတိအားကောင်းပြီဥပဇာတတမာတိပေါ့အပ္ပနာတမာတိဒီနှစ်ခုတခုရတဲ့အချိန်ကျမှခန္ဓာဘက်ကိုပြန်လဲရှိတာကိုတမထယန္တိကဝိပဿနာခေါ်တယ်ယောဂီတရားမှာ69ရောလောကအဲ့ဒီနည်းနဲ့ပဲရှိတတ်တော့မြင်တဲ့အခါမရှိတတ်တော့ဘူးမျက်စိမှမရှိတတ်တော့ကြားတဲ့အခါမရှိတတ်တော့ဘူးမျက်စိမှမရှိတတ်တော့တယ်နားတဲ့အခါစားတဲ့အခါကြည့်တဲ့အခါသူကြံတဲ့ကသူတို့ရှိဝမှန်ကိုမသိတော့ဘူးသူတို့ထိုင်တဲ့မှာတရားစကားဝင်တဲ့ဆယ်ချိန်လောက်ပဲထိုင်လို့ရှိဝတာကြံတဲ့ချိန်မှာမရှိဝဘူးလို့ထင်သွားတယ်စိတ်မှာမှန်ပါတယ်ဗျာဒါဆိုယောဂီတို့တရားရဖို့ဝေးသွားတယ်ဘုရားတခုပေးတဲ့နေကယောဂီများဣဒ္ဓာတဲ့မှာလဲရှုကိုယ်အိမ်မှာလဲသမင်းစားနှင်းစားဈေးရောက်ဈေးဝယ်ရှိလို့ရတဲ့နေပဲစဉ်းစားကြည့်ရင်ယောဂီတို့ဘလောက်ပဲတရားစကားဝင်ဝင်ဒီနေ့မှာ365ရက်ရှိတယ်ကဲဆယ်စကား6ကျင်ဝင်တယ်ဗျာရေပေါင်း60ပေါ့ကဲ65ရက်ထားလိုက်ပါတော့65ရက်တရားအထုတ်တယ်ပေါ့တရားစကားဝင်ပြီးတော့ရေပေါင်း300ကျန်မနေဘူးလားကျန်နေပါတယ်ဗျာအဲ့ရေပေါင်း300ကျတော့အလကားအခုတို့နဲ့နေတော့မှာလားစဉ်းစားလေရှုအောင်ပါရုပ်ပြီးတော့မြင်တိုင်းရှုကြားတိုင်းရှုနားတိုင်းရှုစားတိုင်းရှုခြေတိုင်းရှုတွေးကြံတဲ့ရှုရတာဥပဒနာတရားကသို့တော့ရုပ်ပြီးတော့မှသီလကမ္မာတိတ်အာကောင်းပါလေပညာလေးပဲလိုနေတယ်အဲ့လိုမြင်ကြနံသတိတိဒီအာယုံ6မျိုးတွေ့တဲ့အချိန်မှာရှင်မိကြတော့ယောဂီတို့ရေပညာစကားနဲ့ကောင်းမှရတယ်။ဒါကြောင့်ဥစဉ်ကလိုအပ်တဲ့ပညာစကားထည့်ပေးနေပါတယ်သူတက်အောင်လို့။ဒါဆိုရင်အဲ့ဒီခရသောသောဟာလေးဝေဘန်ကြီးလေးပေါ့အတွေးခေါ်လေး။ဖားနာတာကြီးနဲ့ယောဂီတို့တရားတစ်ပုဒ်ကိုဘယ်နှဘဝနာသွားလဲ။နှစ်ဘဝနာတယ်။ဖားဘဝနဲ့ဗရတဘဝနာရဲနောက်နှစ်သားဘဝနဲ့တဘဝနှစ်ဘဝနာပါစဉ်းစားကြည့်တယ်ဒီဖားလေးဟာအခုသေးတယ်အခုနှစ်သားဖြစ်တယ်အခုပြန်လာတယ်ဆိုတော့ကဲသူ့မှာအာနာပါနာထွက်လေဝင်လေမှတ်တာတို့ဟောင်းနာပေးတာမှတ်တယ်လို့ရှိရလားရှိပါဗျာအဲ့ဒါစဉ်းစားတချို့ကတအားဆွဲတယ်နော်ဆရာမဆွဲနဲ့ဒိဋ္ဌာလည်းမဆွဲနဲ့အဲ့ဒီအဆွဲကိုဒိဋ္ဌိသို့မဟုတ်တဏ္ဏဒီလိုခေါ်တယ်ဒီလိုဆိုရရောဒီလိုဒုက္ခပေးတတ်တယ်နော်မြတ်စွာဘုရားကပုံပုံပြောပြီးသားတရားတော်မဆွဲနေမင်းတို့တရားဟာဖောင်းတဲ့နိဗ္ဗာန်ဘူးကိုဖောင်းလေးပဲနိဗ္ဗာန်ရောက်ရင်အဲ့တရားပြစ်ထားတယ်ဥမာပေးရရင်နဲ့ဖောင်းတကုနဲ့မင်းတို့ဟောကကန်ကူးတယ်တဲ့ရောက်သွားတဲ့အခါမှာငါဒီဖောင်းကကျေးဇူးများတယ်ဆိုပြီးတော့ကုန်းမောင်ရောက်တဲ့အချိန်ဖောင်းကြီးကိုဘောင်းမောင်ရက်သွားရင်အဲ့ဒါလူမိုက်ဒီဖောင်းဟာဘူးကိုလှုပ်ထားတာကောင်းမောင်ရွတ်ထားဖို့လောက်တာမဟုတ်ဘူးဒီတိုင်းပဲတရားဟာလည်းမင်းတို့နိဗ္ဗာန်ရဖို့ပွားများကြတာမင်းတို့ကိုယ်ပိုင်တရားမဟုတ်တော့မဆွဲနေဒီတော့တရားတောင်မဆွဲခိုင်းယောဂီများကြီးဆရာတို့ဤသာတို့မြတ်စွာဘုရားပို့ပြီးတော့ပြောမှသိကြပါလေဒီတော့အဆွဲမကြည့်နဲ့တော့ဘယ်ဆရာတော်ဟောနာကမှဒါဘုရားတရားကြီးပဲဘုသူတို့လည်းဆရာတော်မျိုးစုံရဲ့တရားတွေနာခဲ့ရလို့ယောဂီတို့ကအခုလိုတိတိကျကျပြည့်ပြတ်တာဟောပြနေတာဒါကြောင့်မာနာလည်းမထားနဲ့တရားဆိုရင်လူဟောဟောခွင်ဟောဟောနာတာနာလည်းကိုယ်တို့အများကြီးရတာဒါဆိုပြောကြတယ်ဒီဖားလေးဟာဖားဘွားတော့လည်းဘာသမထမှမလုပ်ခဲ့ဘူးနတ်သားဘွားကလည်းဘာသမထမလုပ်ခဲ့နဲ့ဘုရားတရားစိုက်နိုင်
တရားနဲ့ဆုံးတော့ဘာဖြစ်သွားလဲသောတာပန်ဖြစ်သွားတယ်ဒါဆိုယောဂီတို့ယင်တော့အတင်ခဲ့သလိုဖွဲ့လျဝင်လေလှုပ်ပြီးတော့တရားရှိမှရတယ်ဟောင်းနာပိန်နာမှတ်ပြီးတော့ရှိမှတရားရှိမှရတယ်ဆိုတော့ဟုတ်သေးရဲ့လားမဟုတ်တော့ဘူးဒီအဲ့ဒီဟောင်းနာပိန်နာဖွဲ့လျဝင်လေလှုပ်ရှုနီးလေရတယ်နီးသူနဲ့သူရှိပါတယ်အေးအဲ့ဒီနီးမဟုတ်ဘဲနဲ့ဒီနီးနဲ့လည်းရတယ်လို့သိနေကြပါတယ်အခုခါလေးရဲ့တက်ပြီးကြာသွားပြီတရားလဲဆုံးတော့တော့မှတခါတည်းတည်သွားတယ်ဒါဆိုရင်ရှင်ဗျာသမထမလို့ခွဲနဲ့ဘယ်သမာဓိနဲ့ဒီဖားလေးဟာဒီဖားနတ်သားဟာသောတာပန်ပြီးတယ်လေဆိုရင်အခုပြုတ်ပြတ်လိုက်တဲ့စေတသိက်ခုနှစ်လုံးတော့ကဧကကတာစေတသိက်သူ့ကိုခဏိကသမာဓိဘာသမာဓိခဏိကသမာဓိပါအဲ့ဒီသမာဓိရဲ့တိလရဲ့ပြင်ရဲ့ပေါင်းတော့သောတာပန်ပြီးသွားတာဒါကြောင့်ဦးသိန်းတရားစပြီးတော့ဒီတရားကိုစလုံးမှမလွတ်စေနဲ့ဆိုအဲ့ဒါကိုပြောတာတိုက်နာတာချက်ချင်းထူကြလိမ့်မယ်ပါရမီရှိရင်သိသလားဒီတော့ဒီခဏိကသမာဓိဟာလွတ်อยู่တရားမရှိတဲ့အကြောင်းကိုသက်ပြီးပြရအောင်ဒါအခုဒကမာကြီးတွေအားလုံးကိုဒကာကြီးတွေခေါဏနာကြီးထိုးလို့ရှိရင်အခုကိုရီးယားကားတို့တရုတ်ကားတို့အခန်းတွဲတွေမလာဘူးလားလာပါတယ်ဗျာလာတယ်ခေါဏနဲ့ကျင့်တာကဲအဲ့ဒီနာရီကျင့်မှောက်ကြည့်တဲ့အခါမှာဟောက်ကြီးဇက်လန်းမှာတစ်ပါးတီဝီမှာတစ်ပါးအာယုံမှာတခြားမြန်ပြေးလေးရလားကြည့်ပါဗျာသမာဓိမရဘူးလားရပါတယ်ဗျာအဲ့ဒါတိပူရိသမာဓိလို့ခေါ်တော့လားမှန်ပါဘူးတိပူအောင်ဆန့်နေတာလေကြဲအဲ့သမာဓိလောက်ယူရလိုသေးလားလိုပါဘူးဗျာအာယုဆက်နေတာပါသွားတယ်နော်ဒကာကြီးတွေဆိုရင်ကြားတော့ပြည့်တွင်ရင်တော့မကစားဘူးလားစားပါတယ်ဗျာတချို့ဖဲရတဲ့ဒကာကြီးတွေတော့မရှိဘူးလားရှိပါတယ်ဗျာတချို့ပညာလုံးကြတာဟုတ်တယ်မလားသိသမာဓိကောင်းတာမှန်ပါဗျာသူတို့ရဲ့ဖဲရတဲ့အချိန်မှာဒီဒကာကြီးရဲ့စိတ်ဟာဖဲကြက်မှတပါတခြားမြန်ပြေးသေးလားကြည့်ပါဗျာကောင်းတဲ့သမာဓိမိလောင်တော့မသိဘူးအဲ့ဒါဖဲသမာဓိဘာသမာဓိဖဲသမာဓိပါအေးမိစ္ဆာသမာဓိပါမကောင်းပေါ်တာကြတော့သို့တော့အာယုံကတော့မဆိုင်ဘူးလားဆိုင်ပါတယ်ဗျာအေးအာယုံတစ်ခုမှစိတ်ကဆိုင်ရတယ်သမာဓိကြီးလည်းမှတ်တယ်သို့တော့သူဒီမိစ္ဆာသမာဓိတဲ့မကောင်းတဲ့သမာဓိဒါကြောင့်တရားဟောတဲ့ကမအောင်ဆိုင်ပြီးတော့နာတယ်သိလဲတော့ပြောတော့ဒါကြတဲ့အဲ့ဒါသိစားပြီးသွားတယ်ပါရမီရှိရင်ပေါ့ဒါဟာဖာနာသားလေးကိုကြောင်းယူတော့ဒီကရတာသမာဓိကိုရှင်းပြလိုက်တယ်။ဒါဆိုယောဂီတို့ဆက်သွားရအောင်။အဲ့ဒီညင်သေးသေးနဲ့အတူစေတသိက်ခုနှစ်လုံးဖြစ်တော့အဲ့ဒီညင်နဲ့ဟောဒီဇေဘယ်ပန်းလေးရဲ့အရာတာကိုကြီးနဲ့လှလိုက်တာလှိုက်တယ်လို့ခံစားတယ်ပေါ့။အဲ့ဒီခံစားတာဒီဝေဒနာခန္ဓာဟောခံစားတာဘုသူတို့ဝေဒနာခန္ဓာပါဝေဒနာခန္ဓာအရင်တော့ယောဂီတို့ဒီကညင်ရင်ငါမြင်တာငါခံစားတာဒီဝီကြည့်တဲ့ကနာမည်နဲ့နာခံစားတဲ့ယောဂီတို့အခုတော့ဟုတ်သေးရဲ့လားဘယ်သူခံစားတာတော့ဝေဒနာခန္ဓာခံစားတာအဲ့ဒီခံစားတဲ့ဝေဒနာခန္ဓာကလည်းပဲတဲ့ယောဂီတို့အရင်တော့ထင်ခဲ့တယ်လို့ဒီဝီကိုတဏှာကြီးကြည့်ရင်တဏှာကြီးအပြည့်ခံစားလို့မရပါဘူးတဲ့တစ်စက္ကန့်အတွင်းမှာပဲခံစားတဲ့ဝေဒနာခန္ဓာပေါင်းဟာအကြိမ်ပေါင်းဂရေတသိန်းဖြစ်ပြီးတော့ပြက်တယ်ကန့်ယောဂီတို့အကြာကြီးခံစားတာဟုတ်တယ်လားဟုတ်ပါဗျာအဲ့ဒါသိရင်ပြီးပါပြီအဲ့ဒါညဒါကိုသိရင်လည်းပဲဝေဒနာခန္ဓာအနိစ္စလို့ရှုလိုက်သမှာမြင်တိုင်းကြားတာကိုယ်စင်းကမြင်တာတစ်ခုတက်တည်ပြတယ်ကျန်တဲ့ကြားတာနာနာတွေချက်ထွင်ပြီးတော့သိပါတပန်ငါအခုမြင်လိုက်တာဒီဇဘေပန်းလေးပဲလို့မှတ်သားတဲ့သဘောတရားလေးမရှိဘူးလားရှိပါတယ်ဗျာအဲ့ဒါသင်ရဲ့ခန္ဓာဘာခန္ဓာသင်္ညခန္ဓာပါအဲ့ဒီမှတ်သားတဲ့သင်္ညခန္ဓာကသင်္ညစေတသိက်ကိုဖွဲ့တာပါသူလည်းပဲတစ္ဆကံမှာအကျိုးပေါင်းကရတသိင်းဖြစ်ပြေဒါဥတိပြီးတော့သင်္ညခန္ဓာအနိစ္စလို့ရှုရင်လည်းကိစ္စပြီးတာပဲနောက်ဒီပန်းလေးကိုငါတို့ဆက်ကြည့်ဦးမယ်လို့တိုက်တွန်းလို့ဆိုတဲ့သဘောတရားကသောသောစေတသိက်ခုနှစ်လုံးနဲ့ကဝေဒနာသင်္ညာကျွင်ကျွင်းသောစေတသိက်၅လုံးပေါ့သူ့ကိုတော့သင်္ခါရခန္ဓာဘာခန္ဓာကြရဲခန္ဓာပါဘုယောဂီတို့တိဝီဇလန်းကြည့်တဲ့ခန္ဓာနဲ့ကျင့်နိုင်ပေါ့။ငါဟာဒီဇလန်းလေးကိုတော့တဏှာကြီးကြည့်အောင်ကြည့်မယ်။မပြီးမချင်းကြည့်မယ်လို့တိုက်တွန်းတဲ့သဘောတရားလေးမရှိဘူးလား။ရှိပါတယ်ဗျာ။အဲ့ဒါအရင်တော့ကတော့ငါတိုက်တွန်းတာ၊သူတိုက်တွန်းတာ၊ယောက်ျားမင်းမတိုက်တွန်းတာ၊ပုဂ္ဂိုလ်တော်ဝါတိုက်တွန်းတာလို့အထင်မှားကြတယ်မဟုတ်ပါဘူး။အဲ့လိုတိုက်တွန်းတာဟာသင်္ခါရခန္ဓာပါခန္ဓာသင်္ခါရခန္ဓာပါဒါတို့ယောဂီတို့ခန္ဓာ၅ပါးပြည့်မသွားဘူးလားပြည့်သွားပါပြီဒီအဲ့ဒီခန္ဓာ၅ပါးပြည့်သွားတာကိုအောင်ပြုပြီးတော့ဘာကိုမြင်မြင်ခန္ဓာ၅ပါးအနိစ္စဟောဘာကိုမြင်မြင်ဘယ်လိုရှိခန္ဓာ၅ပါးအနိစ္စပါဗျာကဲယောဂီအဲ့ဒါသူရှိသွားတာသိသွားပြီလားမှန်ပ
ာပါဗျာ။ဒါကလည်းရှိဝရနော်။မျက်စိမိတ်ပြီးမှရှုမှရတာမဟုတ်ဒီလိုရှုလည်းရတယ်။မြင်တိုင်းရှုပါ။ဒါကြောင့်ဦးနဲ့အမြဲတမ်းပြောတယ်။တရားရှိတဲ့ပုဂ္ဂိုလ်နဲ့မရှိတဲ့ပုဂ္ဂိုလ်ဟာခွာတယ်။ဝိပဿနာတရားမရှိပွားဘူးဆိုရင်ကြောထဲမှာတယောက်တည်းနေလဲပဲလူတစ်ထောင်နဲ့နေတယ်လို့ပဲကိရိတာတွေပဲလဲဝေး။ဘာမှမထူဘူး။အေးဝိပဿနာတရားရှုတတ်ရင်လူတစ်ထောင်နဲ့နေပြီတယောက်တည်းနေရတယ်လို့ပဲသူ့မြင်တိုင်းကြားတဲ့ဟာတရားရှုကြရတယ်တရားရကြရတယ်ကြည့်ပဲဒါကြောင့်ယောဂီတို့ရှုပွားဖို့ပဲလိုပါတယ်ရှုပွားတတ်ဖို့အင်မတန်မှအရေးကြီးပါတယ်ဘုရင်ဒါနဲ့ပတ်သက်ပြီးတော့လည်းပဲဒါအခုဒီနေ့လည်းလာပါလိမ့်မယ်ဝိရဏနဲ့ပတ်သက်ပြီးတော့တချို့ကပြုံးသေးတယ်တချို့ကမဲ့သေးတယ်ဘာထူးကြသွားသလဲဒါအခုခါတဲ့ပြီးတော့ဆက်ပြီးတော့လာလိုက်မယ်ပေါ့ဒါဆိုယောဂီတို့ဒီမြင်သခိုက်မှာခန္ဓာ၅ပါးဖြစ်တဲ့တာကိုသိပြီပြီးတော့ဒီနေရာမှာလက်တွေ့လုံ90နဲ့ဒိဋ္ဌိခွာကြအောင်ဆိုအခုခန္ဓာ၅ပါးယောဂီတို့သိတော့ကံယောဂီများ၅ချာကြည့်အောင်ငါမြင်တာဟုတ်မဟုတ်၅ချာကြည့်အောင်ယူဘခန္ဓာပွဲတဲ့သက္ကုပတ္တရမျက်စိအတိယုတ်ထဲမှာငါဆိုတာပါသလားပါပါဗျာမပါဘူးနော်ဒီမျက်စိကြည့်ုပ်လေးပဲရှိတယ်သူယူဘခန္ဓာဖွဲ့ဇဘမတိဟူသောအဆင်းယုတ်ထဲမှာရော၅ပါးလားပါပါဗျာမပါဘူးတပန်ဒါဇဘပန်းမဲလို့မြင်သိစိတ်ဝိညာဉ်နဲ့ခန္ဓာထဲမှာ၅ပါးလားပါပါဗျာမြင်ရတဲ့ဇဘပန်းရဲ့အရာတာကိုခံစားတဲ့ဝေဒနာခန္ဓာထဲမှာရော၅ပါးလားပါပါဗျာဒါဇဘပန်းအဖြူလေးပဲလို့မှတ်သားတဲ့သင်ညက်ခန္ဓာထဲမှာရော၅ပါးလားဒီလိုပန်းလေးကိုငါဆက်ကြည့်အောင်ပါပဲဆက်ကြည့်ဆက်ကြည့်လို့တိုက်တွန်းလို့ဆိုတဲ့သဘောတရားသင်္ခါရတဲ့ခန္ဓာထဲမှာရော၅ပါးသလားပါပါဗျာဩငါဆိုဟောငါပါဘူးနော်နာတဲ့ခန္ဓာလေးသူ့ခန္ဓာ၅ပါးသူ့အောင်ဖြစ်တဲ့ငါမပါဘူးစားတဲ့ခန္ဓာလေးသူ့ခန္ဓာ၅ပါးသူ့ပြည့်ပဲငါမပါဘူးထိတဲ့ခန္ဓာလေးသူ့ခန္ဓာ၅ပါးသူ့ပြည့်ပဲငါမပါဘူးတွေးကြံတဲ့အခါမှာလည်းပဲသူ့ခန္ဓာ၅ပါးသူ့ပြည့်ပြည့်ငါမပေါ့ယုတ်ပြီ။ဟောဒါဆိုရင်ငါတို့မြင်တိုင်းကြားတိုင်းနားတိုင်းစားတိုင်းကြည့်တိုင်းတွေးကြံတိုင်းခန္ဓာ၅ပါးပဲဖြစ်ပြီးတော့ပြက်နေတာပါလားလို့ပိုင်ပိုင်နဲ့သိတွင်ယောဂီများအာယုံ၆ပါးနဲ့တွေးတိုင်းတွေးတိုင်းခန္ဓာ၅ပါးအနိစ္စလို့လူသိကြလည်းမလို့စိတ်ထဲကနေပြီးတော့ရှုပွားလို့မရဘူးလား။ရပါတယ်ဗျာ။တို့ရှုပွားဖို့ပဲလိုတယ်နော်။ဒီတော့လက်တွေ့ကြကြရအောင်တချို့ကယောဂီများကြီးဒီတရားဆိုရင်ပေါ့နော်အတော်တွေသွားမှအရိတာစကံဝင်မှဒီလိုပဲရှုရတယ်ဒီလိုတင်တာမဟုတ်ဘူးယောဂီတို့ကိုလုံးနဲ့ကိုလုံးကြီးနဲ့ရှုပွားနေရတာတရားရှုတာဟာဉာဏ်လုပ်ပဲဗျာဒီတော့ဆိုကြတော့ဗျာဆုံးစားရင်စားမယ်နော်ဆုံးစားရင်လည်းရှုနေတော့ယောဂီတို့မရဘူးလားရပါတယ်ဗျာအများကြီးကဘုန်းကြီးဆုံးစားနေတယ်အာသူကတော့ဒီဒီဇာတော့ဒီရတာတော့ခံစားနေမှာပဲဒါဘေးရကြုံနေပေါ့အဲ့ဒီဇာတော့သူ့မှာသူခန္ဓာ၅ပါးအနေစာရှိနေမရဘူးလောက်ရုပ်ပြီးရပါတယ်ဗျာဘေးရသိကြလို့နေလားမလို့ပါဗျာမလို့ကိုသိဖို့ပဲလို့အဲ့တော့သူတို့ရတာဇာတော့နှစ်ပါးကြောင့်အရင်ပြောရအောင်ပရမဇာတော့ဓမ္မကမန္တလေးတိုင်းဒရဦးမြို့နယ်တဲကရိုးရိုးရွာတွေကကြောင်းတန်ဘုန်းကြီးတပါးပဲဒီဇာတော့တရားကျူမှာဘယ်သူမှမသိကြဒီလိုပဲตาရည်နာရည်ဆိုလားသွန်သာကောင်းသာကြွရရွာကောင်းကျိုးတွေအကုန်လှုပ်ပေါ်ရိုးရိုးဖုန်းကြီးတစ်ပါးပဲခင်ရတာတေတော်တိုက်ဆရာတော်တဲ့ဦးဇင်းကြီးမှာရန်ကုန်မှာဒီစာအုပ်ရှိအဲ့ဒါယောဂီတို့အမှန်ကဒီဆရာတော်ကြီးကရဟန်းသစ္စာပြီးပြီးတာရဟန်းနာရီအဲ့ဒါဆရာတော်ကြီးကျန်တယ်မို့ဆိုတော့ရိုးရိုးပုထုဇဉ်ရမ်းမှာခင်ရတာအဲ့ဒါဆရာတော်ကြီးကိုမိတဲ့ကြိုတော်ကြမှာဓာတ်တော်ကိုအများကြီးကြဒီကြမှာရဟန္တာမှာပြည့်တဲ့အံ့ဩလိုက်ကြတာ။ကံ့ယောဂီတို့တရားဒီခန္ဓာကိုယ်ရဲ့အလုလာဉာဏ်ပညာရဲ့အလုလာဉာဏ်ပညာရဲ့အလုပါဘုရား။သူ့ကိုတရားလုံးမှလည်းမသိဘူး။ရိုးရိုးဖုန်းကြီးတစ်ပါးထင်နေတာ။တပန်းအခုတို့ဇဂိုင်းကျင်းနာတို့ရဲ့ဆရာတော်ကျဲစာသင်တဲ့ဆရာတော်ကြီးစာချနေတာ။အသက်တရားနဲ့နှစ်နှစ်မှပြန်တော်မူသွားတယ်။လူတိုင်းတော့ခန္ဓာဒီဆရာတော်ဝိပဿနာတရားမသိပါဘူး။စာချတဲ့ဘုန်းကြီးတစ်ပါးပဲ။ယုတ်လို့စားကြရင်လည်းတရားကျူရတာပဲပညာလို့လေစားခြင်းလည်းကျူနေရတာပဲဒါပညာလို့အဲ့ဒါဒီဆရာတော်ကြီးပြန်နံမူပြီးတော့မှအဲ့လိုပဲမိတိကျူတော့မှတတ်တော်ကြီးကြာမှာဟာလို့ရဟန္တာမှသိကြတယ်ဒီတော့
တရားယောဂီတို့သူများသိကြမလို့ဘူးနော်ကိုသိဖို့ပဲလိုပါတယ်ဒါလေးသိထားသိကြပါလေဒါဆိုရင်ကျုံးတယ်မဲ့တယ်ဖြစ်ခဲ့တဲ့ဆရာတော်နှစ်ပါးအကြောင်းကိုပြောပြီးတော့ဒီနေ့တရားကိုဒီကုန်းချုပ်အောင်ပထမဆုံးမဲ့တယ်ဆရာတော်နှစ်ပါးစပြောအောင်အဲ့ဒါကဥသိနေတဲ့မြို့ဟာပေါ့မြို့တမြို့ဟာဆရာတော်ကြီးတစ်ပါးပြောအောင်ဆရာတော်ကြီးကတက်တော့80နဲ့6နဲ့အတွက်ခြေပါအဲ့ဒါပြန်တော်မူပိုင်းတော့ယောဂရည်အသေးတံဖြစ်တယ်။ဒီလိုဥစဉ်တော့ကကြောင်းရင်းနဲ့ဖြစ်တော့မြူတနဲ့နဲ့တော့ပေါ့ဝတ္ထုငွေတွေရောအသေးပစ္စည်းတွေရောတက်စာတွေရောဒါဥစဉ်ယူပြီးတော့ဆရာတော်ကြီးတို့ကလှူတယ်။ဒါပေမဲ့အလာကောင်းကအခါနောက်မရတော့ပေါ့ဆရာတော်ကြီးအသက်မင်းနေပါပြီဥစဉ်ရောက်တော့တကယ်တော့ဒီဆရာတော်ကြီးကငယ်ချင်းဆရာတော်ကြီးပါ။ဒါတွေပြီးလဲရှိခဲ့ပါသို့တော့ဆရာကောင်းမတွေ့ကြရဆရာတော်ဝိပဿနာတရားတွေဘာမှမသိကြဘူး။ဒါကြောင့်ဦးဇင်းတို့သွားတဲ့အချိန်မှာဆရာတော်ကြီးဒီရဏမူပန်နေခြင်းပေါ့ညီးနေတယ်ပြည့်တတ်တယ်ညီးနေတာအမေကြီးအမေကြီးနဲ့အမေတကညီးနေတာဒါဦးဇင်းကိုယ်တိုင်ကြားရတာနော်ဦးဇင်းစိတ်မကောင်းလိုက်တာဩဆရာတော်ကြီးတက်တော့80နဲ့6နဲ့နော်ဝါတော့60နဲ့ချစ်ဝါတော့ရခဲ့တယ်ဒါတော့မှကြည်စမ်းပါဦးဝေဒနာနဲ့ငာနဲ့ပွဲအောင်ဝိပဿနာတရားနာကြမထားကြဘူးရှုပွားမထားကြဘူးလို့အင်မတန်မှကြီးကြီးတောင်းဝေကရခဲ့ပါဘူးအဲ့ဒါဒီလိုညီးမှလို့စဉ်းစားကြည့်တော့အဲ့ဒါသေမာကြောက်လို့ညီးတာပါကြောက်တယ်သေမာကြောက်လို့ပါဗျာအဲ့လိုသေမာကြောက်တာကိုသောကလို့ခေါ်တယ်ဘာခေါ်တယ်သောကပါဗျာသောကကိုကျေကိုကောက်ရင်ဒေါသကိုရပါတယ်အဲ့ဒီဒေါသနဲ့သေရင်ငရဲကြီးကြတာဒါကြောင့်မှတ်လိုက်သမားသေးမှာကြောက်ပြီးတော့သေးတဲ့ပုဂ္ဂိုလ်မှလည်းငရဲတိကြပါ့။မှန်ပါဗျာ။မကြောက်ပါနဲ့လို့ပြောတယ်။ကြောက်စရာမလိုပါဘူး။ယုံနာနာပါပြည့်သွားတာပါ။ဒီမှာပြည့်ဟိုမှာအသေးသွားပြည့်တာဘာမှကြောက်စရာမဟုတ်ဘူး။ဒီတော့ तू ကတော့ဘာလို့ကြောက်လဲဆိုတော့ဝေဒနာကိုငာဆွဲတာကို။အဲ့တော့ဒီဆရာတော်ကြီးဟာဒါမရှိမဆန်းရုပ်ပြည့်ဆင်းပြဲမဲ့ပြီးတော့ပြန်လုံမှုကရရှာတယ်။လူလိုပြောတော့မဲ့သေးပါသေးတယ်မဲ့ပြီပါဗျာမဲ့တည်သွားတယ်ဘာဖြစ်လို့မဲ့တည်ရတယ်လဲဆိုလို့ရှိရင်ဝေဒနာကိုငာဆွဲလို့ဝေဒနာကိုပါဆွဲတာငာဆွဲလို့ပါဗျာဒီတော့တည်မဲ့ပုံကိုယ်တန်းဟာမချိမဆန့်ဝေဒနာကိုခံစားကြပါတယ်ဘယ်သူမှမလွတ်ပါဘူးနောက်ပြီးတော့တရားသိတဲ့ပုံကိုယ်လည်းဒီဝေဒနာပါပဲတရားမသိတဲ့ပုံကိုယ်လည်းဒီဝေဒနာပါပဲဝေဒနာကတော့ညွတ်မှသွားပါဘူးဆိုကြတော့ဗျာတချို့ဆိုတေကံဒီချိန်မှာမဲကြီးတွေပါတယ်မပါဘူးလားပါပါတယ်ဗျာဒီဘူးတယ်နော်မဲညက်နေတာပဲခါတယ်မှန်ပါဗျာဘာလို့ဒီငယ်ကြီးတွေပါတယ်လဲဆိုရင်ပေမဲ့တံဟာပြင်းထန်လုံးအာကြီးတော့မခံနိုင်လို့ဟောတာခန္ဓာကိုယ်အတွင်းနဲ့ကလီတာတွေကရှင်စီတွေဟာလည်းအကုန်ဖက်ကြတယ်ဒါကြောင့်ပေမဲ့ယောဂာတိလောကမှာအပြင်းထန်ဆုံးလို့မှတ်လိုက်တယ်မှန်ပါဗျာဘုရားကမရဏတော်ဥဒ္ဓိဒုက္ခနာမနတ္တိမရဏတော်သိရခြင်းတဲ့ဥဒ္ဓိပူဇွန်တော်ဒုက္ခနာမဆင်းရဲမြည်ဤနတ္တိမကြီးခြေသားစီသမီးတို့လောကမှာပေးတာတဲ့ဆင်းရဲတာမရှိဘူးအဆင်းရဲဆုံးဒီတော့အခုတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်အားလုံးတို့ရောမသေးရဘူးလားသေရမှာပါဗျာသေရမှာဒါဆိုရင်ဒီမချိမဆက်ဝေဒနာကိုအားလုံးခံရကြမှာခံစားကြရမှာကြီးအဲ့တော့ဒီမဲ့ဝေဒနာဟာလာလိမ့်မယ်အခုဦးဇင်းတို့ပြောခဲ့တဲ့တက်တော်ရှိတော်ချောင်းနဲ့ဝါတော်68ဝါဆရာတော်ကြီးမဲ့တည်သွားတာဟာအဲ့ဒီတည်မဲ့ဝေဒနာကိုသူကငာလို့ထင်လိုက်ပါလေအခုလိုအစိုးရတွေကဆရာကောင်းနဲ့ကြိုတင်ပြီးတော့လဲငာမခွာခဲ့ရဘူးဘာမှဝိပဿနာတရားမနာကြခဲ့ရဘူးမရှုပွားခဲ့ရဘူးဒီတော့တေကံဒီမှာမဲ့ပြီးတော့ပြီးခဲ့ရလေဒါဆိုရင်ပြုံးပြီးတော့တည်တာပြောကြအောင်ဆိုအဲ့ကြမှာရှုွက်တခါတည်းပါလိမ့်မယ်ဒါကပြီးဟိုကျွန်းတက်ကြလာတောင်းမှာသတင်းတုံးတယ်မထီနှစ်ပါးတပားကတက်တော်ကြီးရဲ့တပားကတက်တော်ငဲတဲ့ကျင်းကျော်ကတော့အဲ့ဒါမထီကြီးတပားအဲ့မထီကြီးကတည်မဲ့ယောဂဖြစ်ပါတယ်တည်မဲ့ယောဂအဲ့တော့ကိုကျွန်တော်ပြောရင်တော့ဒီနေရာမှာသဘောလေးတည်းကိုစပြောဦးမယ်ဒီလောဘဒေါသမီးတွေရဲ့ပူလောင်ပုံပေါ့ဗျာဆိုကြတော့ယောဂီများဒီအမေရိကန်ကထုတ်တဲ့စာအုပ်တော့ပေါ့သူတို့ဟာသစာအုပ်ဦးစင်းကတော့တရားသဘောနဲ့မြင်နေစာတော့ဦးစင်းမျိုးစုံဖတ်ပါတယ်စာရေးတဲ့ဘုန်းကြီးဆိုတော့စာအုပ်မကြောက်အောင်အားလုံးဖတ်တယ်
တို့တော့ဥစဉ်တော့ကတရားသဘောနဲ့ပဲမြင်လိုက်တယ်အခုဒီပြည့်ဟာသူတို့ဟာသကိုရေးတာရှင်းလက်ပြီးလို့ပါတတိယတယောက်ကမီလန်နာတတိယကြီးပေါ့နှလုံးရောပါဖြစ်ပြီးတော့သူ့နားကိုအမြဲတမ်းဆရာဝန်တယောက်လက်ကပြီးခေါ်ထားတယ်ဒါပြီးလို့ဆိုတော့နှလုံးရောကဓမ္မတွေကဝမ်းသာစရာဝမ်းနေစရာသတင်းကြိုင်းချက်ချင်းနှလုံးရက်သေးတယ်ဆိုတာကြားဘူးတယ်မို့လားကြားဘူးပါတယ်ဒါကြောင့်ဆရာဝန်ကတခါတည်းငါးတာဒီနေ့ကျတော့အဲ့ဒီတတိယကြီးဟာမြင်းကြီးပေါ့သူတို့မှမင်းမများတဲ့ဒေါ်လာတန်ဖိုးများတဲ့ကြီးပေါ့ဒီတရင်ကိုတတိယပြောရမယ်ဆိုတော့သူတို့မိသားစုတွေကဆရာဝန်လာအကြောင်းကြတာဒေါက်တာအဲ့ဒါညီမတို့ဒီကိုယောဂမဖြစ်အောင်မထိကအောင်ပြောပြပါရင်ငါပြောပြီးမစိတ်ကြအဲ့ဒါမပြောခင်မှာဆရာဝန်ကိုယ်တိုင်ဒီဒီကိုင်းနှလုံးအခြေနေပါတယ်ဘုန်းနှစ်ချက်နဲ့တရားသုံးဆန်းပေါ့အဲ့ဒါခြေလေးကောင်းပြီဆိုမှဆရာဝန်ပြောတယ်တတိယကြီးဝန်သားပြတင်ပြောခြင်းနဲ့နည်းနည်းစိတ်ကိုခိုင်ခိုင်ထားပါအပြောပါတဲ့ကျွန်တော်စိတ်ခိုင်ခိုင်ထားပါနဲ့ဟာတတိယကြီးအခုကံကောင်းနေတဲ့ဒေါ်လာသန်းပေါင်းများစွာရမယ်ဖြီပေါက်ပါတယ်အဲ့လိုပြောလိုက်တတိယမလုပ်တော့ပါဘူးဘုံမှာဟုတ်လားတဲ့ဝန်သားပြဘောတဲ့ဒါမှမဟုတ်တတိယကြီးပြန်ပြောတဲ့စကားတစ်ခွန်းကြောင့်ဆရာဝန်ဟာအဲ့ဒီနေရာမှာပြင်ခောက်ကနေလဲပြီးတော့သေသွားတယ်။ဟာဆရာတော်ဆရာဝန်ဘာလို့သေတယ်ဆိုတော့တတိယပြောတဲ့ကားနားထောင်ကြည့်။ဆရာဝန်နဲ့ကျွန်တော်ကတတိယဆိုတော့ဒီငွေရံသိမ့်မထူးဆန်းပါဘူးတဲ့ကျွန်တော်ကိုဝမ်းသာစရာတရင်လာပေးတဲ့ဒေါက်တာကိုကျွန်တော်ရတယ်ပောက်တဲ့ကြီးရသုံးဘုံတစ်ဘုံဆရာဝန်ကိုဒေါက်တာကိုပေးပါတယ်အဲ့လိုပြောလိုက်တာ။အဲ့ဒါနဲ့ပဲဒေါက်တာချက်ချင်းဝမ်းသာလုံးဆုပ်ပြီးတော့သေသွားအောင်။တကယ်သေးတာပြည့်တော့သေသွားတာ။ဒီတော့ဒီနေရာမှာအပေါ်ရင်ကြည့်ရင်တော့နှလုံးရက်သေးတယ်။ဘာဖြစ်သေးလဲ။နှလုံးရက်ပြီပါ။အဲ့ဒါကခြေသဘောတရားသဘောနဲ့ပြောရအောင်။တရားသဘောနဲ့ပြောရင်လောဘမီးလောင်လို့ပြီ။ဘာဖြစ်တာလဲ။လောဘမီးလောင်လို့ပြီတာပါဗျာ။လောဘကူတဲ့ယောဂီတို့ကသိအောင်လောင်ပလိုက်တာ။ဒါကြောင့်ဘုရားကအဲ့ဒီလောဘဒေါသမောဟကိုအောင်ဒီနေရာတွေချုပ်ခိုင်းတာ။သိတဲ့ယောဂီတို့ယောဂီတို့ကမသိလုံဘူး။ဒေါသသိစင်းနေရပြောလိုက်ရင်ရောနှလုံးရက်ပြီတာမရှိဘူးလား။ပါတယ်ဗျာဒါလည်းပဲသီးသဘောနဲ့ပြောတော့နှလုံးယောဂါပေါ့နှလုံးကျက်သွားတယ်ပေါ့တရားသဘောနဲ့ပြောတော့ဟောအဲ့ဒါဒေါသမီးလောင်တာဗာမီးတို့ဒေါသမီးလောင်တာပြောယောဂီတို့လောဘဒေါသမောဟမာနဒိဋ္ဌိအစရှိသောကိလေသာမီးအလုံးအမှတ်ထားပါသီးအောင်လောင်ပါတယ်သီးပြီးတော့အပယ်လေးဆွေးချပါတယ်ဒါဆိုရင်ဆက်ကြရအောင်အဲ့တော့အခုပြောမယ်မထေကြတော့ယောဂီများကြီးယောဂါပဲသီးမယ်ယောဂါပါပဲဒီတော့လေနဲ့ခွက်တော့ဦးဇင်းတို့ပေမဲ့လေရှိပါလေ၃မျိုးရှိတယ်အခု၃မျိုးပြောအောင်အချိန်မရတော့အဲ့မှာဥပ္ပလကဝါဒဆိုတာဒါလေထဲမှာအပြင်းဆုံးလေပဲတတကဝါဒဒါငယ်နဲ့တူတဲ့လေဆိုတာတချို့မတရားကရုပ်ရက်လဲကြပြီးတော့လေဖြတ်သွားတာတွေ့ဘူးတယ်မို့လားတွေ့ဘူးပါလေအဲ့ဒါတတကဝါဒခေါ်တယ်ဒါနဲ့တူတဲ့လေတဲ့ဒါငယ်နဲ့တူတဲ့လေသူကလေဖြတ်ရုံပဲပေါ့ပြီးတော့မတော်ဘူးတခါခုရကဝါဒတင်တုံးသားနဲ့တူတဲ့လေသူကြယောဂီနဲ့စောစောကလိုပဲနှလုံးသွေးတခါတည်းချက်ချလိုက်တာပေရောလာကြတော့အဲ့ဒါကိုလေတင်တုံးလို့ခေါ်တယ်စောစောကဒေါက်တာပေးတဲ့ဟာမျိုးပေါ့အခုဦးဇင်းပြောမဲ့လေကပိုဆိုးတယ်အခုမထေရကနောက်ဆုံးလေနဲ့ပေးမှာဥပ္ပလကဝါဒသူကြတော့နှလုံးသားနဲ့တကွာဥကလိသားတွေအပြင်းမဲ့ကိုထုတ်ပလိုက်တာအဲ့လိုပြင်းနေတယ်ตัวอัลลาห์ทุบกันไปแล้วเตยอ่ะมั้ยไอ้တော့အထက်ထဲမှာလေရအချိန်ယူတော့တခါတည်းကူရီဟာအပေါ်ကျွားလဲအောက်တက်လိုက်ဘာဖြစ်ကူတော့ဖောက်လို့ခွဲတော့စဉ်းစားကြည့်တယ်ဘလောက်နာကျင်လိုက်မလဲအဲ့တော့ဝေဒနာဟာနာကျင်လို့အားကြီးတော့အဲ့ဒီမဒီကြီးကရုပ်တရက်ညီးတံလေးထွက်သွားဒီကမှာအနာကစောင့်နေတဲ့သူတို့ကတရားရှိပတ်တွေကိုအနာကဆိုတော့မသိငယ်ကတတိပေးတယ်ကြည့်နော်သူတော်ကောင်းချင်းပြောတဲ့စကားတရားသမားချင်းပြောတဲ့တရားအနဲ့ပြောတဲ့စကားအရှင်ဘုရားတဲ့ညီးလိုက်တာဘယ်နေရာကနာလို့လဲဒီလိုညီးလိုက်တယ်ဒီတော့ဘိုက်ကနာတယ်ဘူဝနာတယ်ကျိုးဝနာတယ်ဆိုရင်တခုမှမမှန်တော့ဘူးဘူးတို့ဘိုက်တို့ကျိုးတို့ဆိုယောဂီတို့ပရမတ်လားကြီးညက်လားကြီးညက်ပါဗျာကြီးညက်ဆိုတာရှိတရားလားမရှိတဲ့တရားလားမရှိတဲ့တရားပါဒီအဲ့ဒါကြောင့်ဘုရားဒီလိုပြောလိုက်ရောတန့်ပြီးတော့ပြည့်ညက်ဗရမကကွယ်ပြီးသားတယ်ဟာငါပြည့်ညက်ကိုဗရမထင်တာပဲဟိုမှာတော့ပေမဲ့ကိုတော့က
တခါတည်းပြီးတော့တရားတော်ပေါက်သွားတယ်ရှိတယ်ရှင်ဗျာတဲ့ဘယ်နေရာကနားတယ်တော့ပြောလို့ဘယ်မှန်ပါမလဲတဲ့နားတယ်သဘောလေးကနားတာမှန်သွားပြီဘယ်သူကနားနားတဲ့သဘောလေးကနားတာဒါပဲပြောပြီးလို့ဝေဒနာခန္ဓာကခံစားတယ်လို့ပြောတာဟုတ်လားမှန်ပါဗျာအဲ့ဒီသူ့ပိုင်ကြီးပေါက်တော်တော်မယ်အဲ့ဒါဘုသူခံစားတာလေဆိုရင်ဝေဒနာခန္ဓာကခံစားတာဟောဘုသူခံစားတာဝေဒနာခန္ဓာကခံစားတယ်ယောဂီကအဲ့ဒီအသေးလေးဆိုရင်ကျုံးနေတာပဲတို့ဒါလေးပဲနော်လွယ်လွယ်လေးရေတို့တော့ယောဂီများကြီးလွယ်တယ်ဆိုလို့ခင်ဗျားတို့ကိုယ့်ဟာဆိုတဲ့ရတဲ့မခင်လေဆရာကောင်းအများကြီးယူတယ်အဲ့ကြောင့်ဝိပဿနာကြီးမှတ်ထားလိုက်ဆရာမရှိအခက်ဆုံးတရားအေးဆရာရှိရင်လွယ်ပါလေအခုဖရာဟိုတို့ကတော့ဆရာပဲကိုယ်စင်ကဖရာပေးတယ်နေတယ်ပြုံးပေးနေတာပါမှန်ပါဗျာဒီတော့အဲ့ဒီအတိတရားတို့ဝင်သွားတယ်ဟုတ်သားပဲငါခံစားရမှာပဲငါမှမရှိပဲပဲခန္ဓာ၅ပါးဖြစ်ပြီးတော့ဖြစ်တာအဲ့တော့ငါဒီဤဝေဒနာကိုပဲအနိစ္စရှုမယ်သူကအနတ္တအနိစ္စနှစ်ခုရှုလိုက်တယ်ပေါ့ဗျာအဲ့သူစုလေးလေးကဝေဒနာဒီငါမဟုတ်ဝေဒနာအနိစ္စဒါလေးပဲလိုက်ဆိုလိုက်သမ်းပါဝေဒနာဒီငါမဟုတ်ဝေဒနာအနိစ္စဝေဒနာဒီငါမဟုတ်ဝေဒနာအနိစ္စတေယောဂီတို့သိမဲ့ဝေဒနာဖြစ်ပြီတဲ့အဲ့ဒီသိမဲ့ဝေဒနာဟာငါဟုတ်ပဲလားဟုတ်ပါဗျာဟုတ်ဝေဒနာခန္ဓာဒီဘုခန္ဓာတဲ့သဘောဒီငါမှမရှိဘူးပြီးတော့ဒီဝေဒနာခန္ဓာမြဲရဲ့လားမြဲပါဗျာမမြဲဘူးသူမိပြီးတော့ဖြစ်တဲ့ရုပ်တရားမှမမြဲပဲနဲ့ဒီဝေဒနာခန္ဓာမြဲပါဦးမလားပါဗျာယုတ်တရားဟိုကတစ္ဆကမှာအယူပေါင်းဂရေ900နဲ့ဖြစ်ပြနေတာမမြဲတဲ့ယုတ်တရားဟောမှာမှီကြည့်ရတဲ့ဝေဒနာခန္ဓာကကိုယ်မမျောတော့တာပေါ့ဒါကြောင့်ယုတ်တရားကတစ္ဆကအယူပေါင်းဂရေ900ကျော်ဖြစ်ပြအဲ့ဒီခံစားတဲ့ဝေဒနာခန္ဓာတစ္ဆကမှာအယူပေါင်းဂရေတည်းသိဖြစ်ပြတယ်သို့တော့ဝိပဿနာမျက်စိနဲ့မကြည့်တော့ဆိုကြပါတော့နိုင်ဝက်ပိုင်းနဲ့ငါနိုင်ဝက်ကြီးနာပြီအဲ့ဒါတရားမသိလို့တရားသိရင်နိုင်ဝက်ကလည်းတစ္ဆကံတော့နာလို့မရဘူး။အဲ့တစ္ဆကံပြန်မှာပဲဒီနာတဲ့ဝေဒနာကိုခံစားတဲ့ဝေဒနာခန္ဓာပေါင်းအချိန်ပေါင်းဗရိတေသိဖြစ်ပြနေပြီ။တို့တို့ဒါကိုဉာဏ်နဲ့သိလိုက်ရတယ်။တို့တို့ရေးသူ့လိုရှုနေတာပေါ့နော်။ဝေဒနာဒီငါမဟုတ်ဝေဒနာအိစ္ဆာ။တို့တို့ယောဂသိမဲ့ယောဂဗာယောဂလည်းသိမဲ့ယောဂပါဗျာ။ကိုယ်ရည်ကလည်းခါတဲ့လေးနဲ့ခါတဲ့အချိန်နဲ့ခါတဲ့ဘာကြီးမအောင်လိုက်ဘူးလက်ကြံပွဲတော့။ရှင်ရရောဘုရားတော်တာပရိမေယ။တို့ကပုထုဇဉ်နေနော်။သရဂံမြေရအနာဂံမြေရအရတမလည်းရောက်ဘာကြီးပွက်ထလို့ပူရအကုန်လုံးအပြင်မှာကိုပြန်ထွက်တယ်အတက်လည်းကုံတော့မှာပါအဲ့ဒီမှာရဟန္တာတို့ကသိတာပြီးပါပြီလေကြိုက်တဲ့ရှင်သေးတော့တို့မျက်နှာလေးကိုပြုံးလို့အဲ့ဒီမှာဝဉ္ဉေနဲ့ချုပ်ခံနေရောအနာကစောင့်နေတော့မထီးလို့တို့တော့ပြီနော်တဲ့အဲ့ဒါပြုံးပြုံးလေးပြောပြီးတော့ရဟန္တာလည်းဖြစ်ကြတယ်ဘယ်တည်းမှာစံအခုနိဗ္ဗာန်ရောက်နေပါပြီ။ဟောအဲ့ဒါပြုံးပြီပါတယ်လေ။ပြုံးပြီပါဗျာ။ကဲယောဂီတို့ရှင်နေလေးကခက်သေးရဲ့လား။ကဲပါဗျာ။ပြန်ဆိုကြည့်အောင်လိုက်ဆိုဝေဒနာဒီငါမဟုတ်။ဝေဒနာဒီငါမဟုတ်။ဝေဒနာအနိစ္စ။ဝေဒနာအနိစ္စ။ဝေဒနာဒီငါမဟုတ်။ဝေဒနာဒီငါမဟုတ်။ဝေဒနာအနိစ္စ။ဝေဒနာအနိစ္စ။ကဲယောဂီတို့ဝေဒနာဟာငါဟုတ်ရဲ့လား။ဟုတ်ပါဗျာခံစားတဲ့သဘောလေးသူ့ပါသူဖြစ်သူ့ပါသူဖြစ်သွားတာပြီးတော့ဒီဝေဒနာဟာမြဲရောမြဲသလားမြဲပါဗျာပြည့်နေတာယောဂီတို့အဲ့ဒါပညာနဲ့ထိုးထွင်းသေးတာနော်မှန်ပါဗျာယောဂီတို့ဝိပဿနာဟာပညာအလုပ်ပါဝိပဿနာဟာဘာလို့ပညာလုပ်ပါအေးပညာလို့ဒီလိုယောဂီတို့ပြုံးနေသွားတာဟာဘာကြောင့်လဲဆိုရင်သောသောကရှုွက်ကြောင်ပါပဲတဲ့ဝေဒနာဟာငါမဟုတ်ဝေဒနာအနိစ္စယုံနာသည်ငါလည်းမဟုတ်ပြီးတော့အမြဲဖြစ်တယ်ဘုံအမြဲတမ်းဖြစ်ပြီးတော့ပြည့်နေတယ်မမြဲတဲ့တရားပဲဒီနှစ်ချက်ကိုပိုင်ပိုင်နဲ့နဲ့ပြင်ရုပ်ပြီးတော့မှတ်ထားလိုက်ပြုံးသေးပါပဲဗျာပါသေးပါလေပြုံးသေးပါပါဗျာဒါပြုံးပြီးတော့ရှုတတ်ပြီနော်မှန်ပါဗျာဒါပြုံးပြီးတော့အခုဆုံးကံနေမှာပွဲမွယ်ဝင်အပြင်ကကျင်းပါပေါ့မသိမီသိမဲ့ဝေဒနာကိုသိခံနိုင်အောင်ဘယ်လိုရှုထားမလဲဆိုရင်တဲ့အကောင်းလောကရံတွေ့ရင်လည်းမတုံတော့ပါဘူးနော်အဆိုးလောကရံတွေ့ရင်လည်းမတုံတော့ပါဘူးအလဲမှာတက်မှန်နေရလိမ့်မယ်ဒါရည်ကြီးတယ်ဒီတော့ဦးစင်းရဲ့ကိုယ်လေးပြောမယ်လောကရံလေးပေါ့ဦးစင်းဒီ
ဒီကြတဲ့နေကဒီဒီဝမကြွမီခေါ်တော့မကြွမီမှာဘလို့မျိုးချင်းကြွာတရားဝဲလာပင့်ကြတယ်ဥစဉ်စာကိုဖတ်ဘူးလို့ပေါ့တခါမှဥစဉ်မပင့်ဘူးသူတို့ကလည်းတခါမှမကျင်းပါဘူးလူငယ်တွေဦးဆောင်အဲ့တော့ပင့်သွားတော့ဥစဉ်တို့အဲ့ဒီခေါ်မဲ့ညမနဲ့စိုးကြီးလာပင့်ကြတယ်ပြီးတော့ဘလို့မျိုးရောက်အောင်ကကုန်းကံကြီးတွေနဲ့ကံသွားအောင်ပထမဆုံးဥစဉ်တို့ကြောင်းကနေရေးသိရအောင်ကားစီအဲ့ဒီမှာတကလေစီဘုဘဲရဖန်ရောက်မှာတကကားစီတာခန့်အကြိုက်စီရတယ်သူတို့ခမညာဘာမှမစီမံတတ်ကြတော့ကား3-4နိုင်မောင်းရတာဟုတ်ပြအကြိုက်ကြီးပဲပြီးတော့တော်လန်ခင်းကြီးဆိုတော့လမ်းမှာဘာသမင်းဆိုင်မှလည်းမရှိဘူးဆုံးမသားအဲ့ဒါကြွရသွားပြီးတော့မြို့မရောက်သေးဘူးနော်17နိုင်အဲ17နိုင်ခွဲနေပြီအဲ့တော့ပြင်းတဲ့တကလည်းမျိုးလုံးမပြူပြီးတော့ဘုန်းကြီးကဒီညဟောအောင်ပါဆုံးစားခြင်းမရတော့ပြီးတော့ဟိုမှာလည်းစီစဉ်မထားဘူးအဲ့မှာတည်းကားဆရာကအလတ်တိနဲ့ဘုန်းကြီးကျောင်းတရားကိုငင်းငင်းထိုးကပ်လိုက်တယ်ပေါ့အဲ့ကြောင့်မှကျောင်းပေါ်ပြည့်တက်ကြတော့အဲ့ဘုန်းကြီးကျောင်းဆွန်းစားပြီးလို့ပကန်းဒီတော်သိနေပြီအဲ့ကြောင့်မှကျိုးတဲ့တကားတွေကဟာဆရာတော်ဆွန်းမစားသေးဘူးလားမစားသေးဆိုမှဓာတ်ရင်ဘလို့မလဲပြေးဝယ်ကြတယ်ဘယ်သူတို့ပြေးဝယ်တာတောင့်နေ7နှစ်ကျော်ပဲစားတော့အဲ့မှာလည်းဦးစင်းလည်းပဲအဲ့ဒီကျောင်းဘုန်းကြီးပြန်တဲ့ကျင်းလေးတစ်ခွက်နဲ့ငိုင်းလေးတစ်ခွက်နဲ့စားပလိုက်တယ်။ဘုရင်လိုက်ပို့တဲ့ဒကာကြီးတွေကဘိက္ခာဒကာကြီးတွေအားတော်တာဖြစ်တယ်။ငါတို့ဆရာတော်ပြင့်ပြီးတော့စိတ်ခါချတယ်ပေါ့နော်။ဆုံးလေးတော်မစီစဉ်ထားဘူးပေါ့။သူတို့ကဒေါသဖြစ်ပြီးတော့မစားနိုင်ဘူး။တဆက်ဆက်တုံတယ်ပေါ့။ဘုရင်ကဒကာကြီးတို့ဒေါသဖြစ်နေ။ဒါဟာဘယ်သူမှကိုပိနဲ့ဆရာတော်ကိုဆုံးမငတ်စီစဉ်မအောင်လို့သူတို့မသိလို့ပါလို့တကယ်မသိလို့ပါ။အဲ့တော့ဘုရင်ဒကာကြီးတွေကဆုံးတော့ဘက်ကနာမကုန်ဘုရင်ကတော့သုံးပကံပုံစားပလိုက်တယ်။ခဏမနဲ့တော့ဘုံကံကောအဲ့ဒါရုပ်လို့မှတ်တာအဲ့ဒါဒေါသမဖြစ်လို့စားရတယ်ဟုတ်တယ်မဟုတ်လားမှန်ပါဗျာဒေါသဖြစ်စားမရတော့ဘူးဦးဇင်းအေးချမ်းလို့မင်းတာကိုတွေ့လာအဲ့တော့ဘာဖြစ်လို့ဦးဇင်းဒေါသဖြစ်လဲဆိုတော့ရုပ်သိထားတယ်လေမမြဲတဲ့တရားတွေပါဘာတရားတွေလို့မြဲတဲ့တရားတွေမမြဲတဲ့တရားတွေလေလောကဓာတ်အဲ့လိုရှုတတ်ရတယ်နော်ဒီတော့အဲ့လိုကိုယ်မကြိုက်တဲ့ဝေဒနာခံစားတဲ့အချိန်မှာဒေါသမဖြစ်စေရဘူးအဲ့ဒါသိခံနိုင်တာပဲတခါဟုတ်တယ်ယောဂီတို့ပေါ်တော့ကြွားတော့အဆင်ပြေတယ်နော်ဒီမှာပါဇေတုကိုင်းနဲ့ဆောင်းတော့တာကိုင်းကြီးနဲ့ကိုင်းများဥပ္ပမီတို့ဥဆောင်ပြီးတော့ကြည်သန်ဒီကြတဲ့ဒေဟေကျောင်းဟောတဲ့အဖွဲ့တွေကလည်းပဲမှန်တို့တော့ယောဂီတို့ဦးစင်ကကိုယ့်ကိုကျမ်းပန်အချင်းကြီးမိနေတယ်တို့ကလေးနေတော့ဟောတဲ့ဝန်ထမ်းတွေကအသင်ပေါ်ကြီးနဲ့ဆိုက်လာပြီးတော့ဝိုင်းကြိုကြတာပေါ့ဦးစင်ကပြင်းနေအောင်မှငါ့ကိုအသင်ပေါ်ကြီးနဲ့တော့လာကြိုတယ်မှန်တို့အလောက်ကပြန်လာတော့တိုက်ဆိုင်သွားတာကိုကဝန်းနေသားဟာဒီတော့အဲ့လိုယောဂီတို့ကြီးကိုအကောင်းလောကဓာတ်တွေ့တဲ့အခါလေယောဂီတို့ဆင်းလို့တားနဲ့ဝမ်းသာမသွားပါဘူးမမြဲတဲ့တရားပါဘူးဘာတရားလဲမြဲတဲ့တရားပါဘူးတော့ဘောင်ဖြစ်အောင်နော်ဒီတော့ယောဂီတို့လက်တွေ့ရှိနေရတာပဲဆိုကြဆိုဖတ်ပြောဦးမယ်ဒါနဲ့ကျေသွားနဲ့ဖတ်ထုတ်အောင်ကဲယောဂီများအတိုင်းအစားတခုစားတယ်ဗျာကြံ့ရင်ဒုက္ခဝေဒနာကြံ့ပါဦးမယ်ဒုက္ခဝေဒနာပါဗျာဒုက္ခဝေဒနာကောင်းတဲ့ဝေဒနာဖြစ်ရင်လောဘဒုက္ခဝေဒနာဆိုပါလေလောဘလောဘဖြစ်တယ်တက်မဲ့တယ်တက်ကံကိုမစားကျင်နိုင်ပြီးပြီးတော့စားရရင်ဒုက္ခဝေဒနာဘာဝေဒနာလို့ဒုက္ခဝေဒနာပါဗျာဒုက္ခဝေဒနာဆိုရင်ဒေါသဟောဒုက္ခဝေဒနာဆိုပါဖြစ်တယ်ဒေါသပါဒေါသလာတယ်နော်ဒီတော့ယောဂီတို့ကမှတ်လိုက်ပေါ့ဒုက္ခဝေဒနာလည်းမြဲလာမြဲပါဗျာအနေအဆလို့ပြလိုက်လားလောဘမလာတော့ဘလောက်ကောင်းတာတွေစားအစလောဘဖြစ်တော့တို့တော့အဲ့လိုကြည့်ကြပါဘူးနော်မှန်ပါမြဲတိုင်းကျင့်စားတိုင်းကျင့်မြင်တိုင်းကျင့်ကြားတိုင်းကျင့်နာတိုင်းကျင့်ထိတိုင်းလည်းကျင့်ပါတွေးကြံတယ်ကြိုးကျင့်ပြီးလဲဆမ်းပါသိပြီးလဲဆမ်းပါမမြဲပါလားကောင်းတဲ့ဝေဒနာမမြဲဘူးတက်ဖန်မကောင်းတာတွေစားရတယ်ဒုက္ခဝေဒနာဆင်းရဲတယ်အဲ့ကမြဲလားမြဲပါဗျာဖြစ်ပြဲပဲတဆက်ကံတော့မတည်ဘူးတဆက်ကံပြောမှအကျိုးမောင်းဗရေတသိချုပ်ပြစ်သွားတာပါဒါဟုတ်ပြီဝေဒနာခန္ဓာအနိစ္စတို့ပြည့်လက်လို့ရှင်ရင်ဒေါသမလာတော့ဘူးဟေးအဲ့လိုယောဂီတို့ကြိုတင်ပြီးတော့ရှင်းထားတဲ့ပုဂ္ဂိုလ်မှတ်တာဘယ်တော့မှကြောက်စရာမလိုကြိုက်တဲ့ချိန်မှာသိပြီပဲပြုံးပြီးတော့တရားလိမ့်မယ်ဘယ်လိုတရားမှာပြုံးပြီးတရားပါလေဗျာပြုံးပြီးတော့တရားတာယောဂီတို့ဘာမှကြောက်စရာမရှိဘူးအဲ့လိုတရားကိုအခုလိုနာတာအခုလိုသိတဲ့ပုဂ္ဂိုလ်တွေလည်းမှတ်ထားပေါ့ဘုရားကအာမခံတယ်ဒ
ရင်ခုလိုပါဠိတော်သောတာနုကတာတုံးပါအခုလိုတဲ့မြတ်စွာဘုရားခန္ဓာမြောင်တရားများကိုမကြာခဏနာကြားထားတဲ့ယောဂီတွေသုံးဖို့ဟုတ်လားနှုတ်နဲ့လေ့ကျက်ပြီးတော့ရွတ်ဆိုနေတဲ့ပုဂ္ဂိုလ်တွေနောက်စိတ်နဲ့ကြံစည်နေတဲ့ပုဂ္ဂိုလ်တွေဒီတရားကိုပြီးတော့ပညာနဲ့ထိုးထွင်းပြီးတော့ဟောတာမမြဲတဲ့တရားတွေပဲလို့ထိုးထွင်းသိသွားတဲ့ပုဂ္ဂိုလ်တွေတဲ့ဒီပုဂ္ဂိုလ်၄ဦးဟာဒီကံဤအချိန်မှာရုတ်တရက်တရားကိုမေ့ပြီးတော့သူကြောက်တော့ကားတိုက်ပြီးသွားတယ်တရားတည်းမရတော့ဘုံနဲ့တက်ဘုံနဲ့ပြေးသွားတယ်အဲ့လိုပြေးသွားလဲဘာမှဝမ်းနေမနေနဲ့အားငယ်မနေနဲ့တဲ့ကိုနာကြရှူပွားတဲ့တရားတကူကြောင့်နတ်ပြည်ပဲရောက်တယ်ဟောဘုရားကဘယ်ပဲရောက်ရောက်နတ်ပြည်ပဲရောက်ပါတယ်ဘုရားအားရကြမကောင်းဘူးလားရပါတယ်ကြောက်စရာမလို့တရားမေ့ပြင်ပြီးပြီးတော့အခုလို့သိထားတဲ့အကျိုးကနတ်ကြီးရောက်ပြီးတော့အဲဒီနတ်ကြီးမှာတင်မဲ့သောတာပတ္တိမက်ကိုရအောင်လုပ်ပေးလိုက်ပါတယ်အဲ့ဒါဟာတရားနာတဲ့အကျိုးပါကျိုးလေးတရားနာတဲ့အကျိုးပါဗျာအဲဒီယောဂီတို့ကြီးတရားဝတ်ဆိုရင်လေကျန်နိုင်ချင်းတော်လေးနဲ့ဒီချင်းလေးတော့ကျန်တဲ့လုပ်တွေထားပြီးတော့မနာကြတယ်မူလားအကြပ်ပြပါတယ်ဗျာပြရတဲ့အရင်ကတဏှာကြီးရမယ်မြက်ကအပေတကံပိတ်တာအများကြီးမြက်ပါတယ်နော်မှန်ပါဗျာဒါရင်ယောဂီတို့အလုံးတို့ဟာပြုံးတယ်မဲ့တယ်ဒီကုမာပြုံးတယ်ချစ်ကြရအောင်မြင်တဲ့အခါကြားတဲ့အခါနားတဲ့အခါစားတဲ့အခါကြည့်တဲ့အခါတွေးကြံတဲ့အခါမှာခန္ဓာ၅ပါးအနိစ္စခံစားတဲ့ဝေဒနာကိုသတိထားမရင်လည်းပဲဝေဒနာဒီငါမဟုတ်ဝေဒနာအနိစ္စလို့ရှုပြီးတော့ပြုံးတယ်ဖြစ်ပြီးတော့မေဖို့နိဗ္ဗာန်ချမ်းသာကိုလွယ်ကူသောအကျင့်လင်းမြန်သောသိဉာဏ်နဲ့ရတဲ့ပုဂ္ဂိုလ်များမုတ်ချမသွေဖြစ်ကြပါစေကုန်သတည်းယောဂီများလုံးယနေ့ကစပြီးတော့ဘေးရန်ကြောင့်ကြဆင်းကင်း၍ကိုယ်စိတ်နှဖျားချမ်းသာကြပါစေ။ကောင်းကျိုးတို့ရာဆန္ဒပြည့်ဝကြပါစေ။